ရဲ့ကိုလာ2024ခုရန်ကုန်နိုင်ဒေသကြီးမြန်မာငွေနယ်ခြိုင်ဝိုင်ကျွတောင်ဓမ္မရိပ်သာနိုင်တင် जा အတော်မိမိတို့ဘဝမှာလက်တွေ့သုံးချာနိုင်ရေးညတ်စွာပြရားဟောကြားတော်မူ၏ပထမပြေစီရနိုင်ဒေသအပိဓမ္မအသေးနာတင်တန်တရားများသူတရားများကိုမလေးလာမြည်ညတ်စွာပြားရှင်အာ နမ <styles> ောတတသုံးကြိမ်ဖြင့်ညီညာဖြဖြာရှိခိုးကြောကြရအောင်နမောတတဘဂဝတော်ရဟတော်ဓမ္မတံဗုဒ္ဓတ္တနမောတတဘဂဝတော်ရဟတော်ဓမ္မတံဗုဒ္ဓတ္တနမောတတ ဘဂဝါတောရဟဟတောသမာတံဘုဒ္ဓတာပထံဖြစ်စီများ ਨੇ ပတ်သက်ပြီးတော့မိမိတို့လေ့လာခဲ့တာေတုအာရမဏအာဓိပတိအနန္တရသမဏန္တရသာဇာတာအိညာမိညာနေတယအဲ့ဒီအထိရောက်လာခဲ့ပြီ။ဟပီးဓမ္မဒေသနာတော်များဟာ ဉာဏ်တရ да şey ားဖြစ်တဲ့အတွက်ကြောင့်အကျဲ့ချက်ခြင်းလည်းပဲအများကြီးချက်လို့ရတယ်အကျဉ်းချုံခြင်းလည်းပဲလူယဉ်တစ်ခုတည်းဖြစ်အောင်ချုံလို့ရတယ်ဒီဗီဒီယိုမှာဒေသနာတော်ဒီဉာဏ်တရားဖြစ်တော့ကြောင့်အကျဲ့ချက်ခြင်းလည်းပဲဟိုမိုးမဆုံးမြေမဆုံးချက်လို့ရပါတယ်အကျဉ်းချုံခြင်းမှာဆိုရင်လည်းပဲ တစ်ခုတည်းအနေနဲ့ခြုံလို့ရတယ်။ညာကောင်းတဲ့သူဟာလိုသလိုလောကကြီးမှာပြောနိုင်ဆိုနိုင်လုံနိုင် gain နိုင်သလိုပဲ။ညာကောင်းတဲ့သူဟာအများကြီးပြောနိုင်တယ်။နည်းနည်းလေးပဲပြောနိုင်တယ်။နည်းနည်းလေးကိုအများကြီးပြောင်းပြောလို့ရတယ်။အများကြီးကိုနည်းနည်းလေးပြန်ခြုံပြီးပြောလို့ရတယ်။ညာကောင်းတဲ့သူတွေအဲ့အတွက်ထိုနည်းတူစွာပဲအမိမာဒေသနာတော်ဟာလည်းပဲ အကျယ်က <ti> ြီးခ <itsu> <can ada scale entirely> ျဲ့မယ်ဆိုရင်လည်းပဲအကျယ်ကြီးမဆုံနိုင်လောက်အောင်အကျဉ်းချုံမယ်ဆိုရင်လည်းပဲလုံရင်တို့ချင်းတစ်ခုတည်းအတိဖြစ်အောင်ချုံလို့ရတယ်အဓိကဗိဓမာဒေသနာတော်မှာလုံရင်ချုံထားတာကရုတ်တရနန္တရာဆိုတဲ့နှခုဒါလေးနဲ့ချုံပေးထားတယ်အဲ့ဒီယုတ်ဏ္ဍရာနှခုကိုပဲသဘောတရားအမျိုးမျိုးသွင်းရတတ္တိအမျိုးမျိုးနဲ့အကျယ်ချဲ့လိုက်တဲ့အခါမှာ ပထမအကြောင်း124ပါဒီလိုဖြစ်လာအကြောင်း124မျိုးမှာကုသိုလ်တွေအကုသိုလ်တွေပြာကြတာတွေနဲ့ခွဲဒုက္ခဒုက္ခဥပ္ပခာဝေဒနာတွေနဲ့ခွဲအစားရှိသည်ဖြစ်ဤဘောင်းစုံနဲ့ခွဲလိုက်တာမဆုံနိုင်လောက်အောင်ကြည်ပြန့်သွားတယ်သရတတာဟာအမိမာတေဒနာတွေနဲ့ပတ်သက်တဲ့ထူးခြားချက်သာလုံးနဲ့အချက်တွေ အဲ hora, the the ့တော of the the ့မိမိတို့ဒီပြိမာဒေသနာတော်ကိုလေ့လာတဲ့အပိုင်းမှာတတ်နိုင်သမျှကြုံကြိုက်သမျှအားလုံးလေ့လာထားပါမယ်။အကျယ်ကြီးပဲဖြစ်ဖြစ်အကျဉ်းချုပ်လေးပဲဖြစ်ဖြစ်ရနိုင်သမျှလေ့လာထား။အများကြီးလေ့လာထားတဲ့အခါမှာသုံးချင်းရင်တုတ်ချင်းနဲ့ယူရယူသုံးလို့ရတယ်။တော့ကမှာပြည်စိဥ္ဇာအများကြီးရှိတဲ့ပုဂ္ဂိုလ် သုံးစရာကိစ္စပေါ်လာရင်ໃຊတဲ့နေရာကယူသုံးအလုံအစဉ်ပြအောင်အုံပြုတ်သွားနိုင်မရှိတဲ့သူကြာတော့သုံးစရာကမရှိချီးတဲ့သူကတော့ဘာသုံးမလဲအတော့ရှင်တာအကုန်သုံးလို့ရတရားသဘောလဲတွင်ဒီဥစွာပဲတရားသဘောသိအောင်မိမိတို့အများကြီးလေ့လာတာဒီအကုံလုံးကတပြိုင်တည်းတော့အသုံးတည့်တလားဆိုရင်အဲ့ဒါလို့တော့အသုံးမတည့်ဘူး တဏှာမှာတစ်ခုတစ်ချိန်တခါမှာတစ်ခုတော့တုံးတဲ့လေအတုံးတဲ့တဲ့အချိန်ခါမှာချက်ချင်းသုံးနိုင်တယ်ရှိထားတဲ့သူတို့အတွက်ငွေစင်နှုတ်ကကြောင်းမှာ Satisfy ကြရတယ် Satisfy တဲ့ခါမှာဘာသာစုံတွင်ရတယ်မြန်မာစာအင်္ဂလိပ်စာတင်ချာပထဝီသမိုင်းဘောကအဆရှိတည်ဖြင့်တင်ကြ ဒါပေမဲ့အဲ့ဒီသင်္ဓာတွေအကုန်လုံးဟာအကုန်သုံးတည့်တလားလို့မေးမတည့်ဘူးတဲ့သုံးလို့ရတမရပဲသုံးလို့ရအကုန်လုံးလည်းသုံးမတည့်ဘူးလားဆိုတော့သူ့နေရာနဲ့သူတော့အသုံးတည့်ကြမြမသာနေရာကျတော့မြမသာအသုံးတည့်မယ်ခရီးသွားလာရေးကျတော့ဗတ္တိယအသုံးတည့်မယ်တွဲရေးချဲရေးစီပွားရေးတွေမှာကျတော့အသင်္ချာကအသုံးတည့်ဘောကပေရကအသုံးတည့်အသရှိတီဖြင့်ပေါ့ အကုံလုံးတော့ပြိုင်းလူတုံးတဲ့လားဆိုရင်တုံးတဲ့မှာတော့မဟုတ်ဘူးတခါတရံသုံးလို့မရတဲ့ဟာတွေရှိအတော့မပြုတ်ပြစ်လိုက်တဲ့ဟာသုံးလို့မရတာကအတော့မတည့်လို့မဟုတ်ပါဘူးသုံးခွင့်မကြုံလို့မသုံးလိုက်ရတာတွေရှိတယ်ထိုနည်းတူစွာပဲအပြိဓမာဒေသနာတော့တတ်နိုင်သမျှကြားဖို့သမျှအကုံလုံးစုဆောင်လေ့လာတာအသုံးတည့်တဲ့နေရာကြတော့အသုံးတည့်လိမ့်မယ်ဓောကရေမှတုံးတယ်လို့ရတယ်ဓမ္မရေမှတုံးတယ်လို့ရတယ် သောမဟုတ်လည်းပဲအခြားရည်ရေပေါ့တဏျာမှုတ်တဏျာမှာအတုံးတဲ့လို့ရတခါတရားကြတော့လဲဘာမှအတုံးမပြုတ်လายရတဲ့သဘောတရားတွေလည်းရှိပါတယ်အဲလူရင်းအားဖြင့်ပြောရရင်တော့မိမိမှာများစွာသောသဘောတရားတွေတိထားခဲ့ပြီဆိုရင်သုံးခြင်းလားတဲ့ချိန်ခါမှာသုံးဝင်လာတဲ့ချိန်ခါမှာချက်ချင်းသုံးနိုင်တယ်မတိထားမရှိထားရင်တော့သုံးနိုင်မှာမဟုတ်ပစ္စည်းရှိတဲ့ပုံကို အကြောင်းကြုံလာရင်လိုအပ်သလိုချက်ချင်းသုံးနိုင်သလိုတရားတည်ထားတဲ့ပုဂ္ဂိုလ်ကလည်းအခြေအနေတွေတစုံတရာမိမိတို့မှာဖြစ်ပေါ်လာမယ်ဆိုရင်ဒါကိုအသုံးပြနိုင်တယ်အဲတော့ဒီတော့ဟိုတစ်ဘက်ကပြောခဲ့တဲ့၅ဇာတာအညမညိတ်တရား၃ခုတို့သည်၅ဇာတာအတူတကွလောကကြီးမှာရှင်တွဲပြီးတော့ဖြစ်ပေါ်ကြရတာပဲလူတွေရှင်တွဲပြီးဖြစ်ပေါ်ကြရသလို လူ ਨੇ ပတ်တတ်တဲ့ရုပ်ပိုင်းဆိုင်ရာဋ္ဌကြီး၄ပါးဟာလည်းပဲရှင်တွဲပြီးဖြစ်ပေါ်ကြအတူတကွစိတ်ပိုင်းဆိုင်ရာလည်းပဲနန္တရား၄ပါးအတူတကွရှင်တွဲပြီးဖြစ်ပေါ်ကြကိုလန်းဆိတ်လန်းလို့ခေါ်တဲ့ခန္ဓာကိုယ်ကြီးမှာလန်းလန်းတည်းကကိုပိုင်းဆိုင်ရာဘະတဝိယာဘောတေဇောဝါယောဆိုတဲ့ဋ္ဌကြီး၄ပါးဒီအတွဲလိုက် ရှင်တွဲပြီးတော့ဖြစ်ပေါ်จ๋าတယ်စိတ်ပိုင်းဆိုင်ရာခံစားမှုမัตตาမှုပြုပြင်မှုติမှုဆိုတော့ตบอเตย่าတွေหาแล่เวอตวยไลอดุตะกั่วဖြစ်ပေါ်จ๋าไอ้หลိုဖြစ်ပေါ်တဲ့ခါမှာอดุตะกั่วဖြစ်ပေါ်อยู่เนี่ยမကဘူးတစ်ခုနဲ့တစ်ခုလည်းအပြန်အလှန်အထောက်အူပေးจ๋าအပြန်အလှန်ထောက်အူပေးจ๋าခံစားပြီးတိတယ်တိလို့ခံစားရတယ်ဆိုတော့ตบอမျိုး မတ္တလိုတိတယ်တိလိုမတ္တာတယ်ဆိုရဲအပြန်အလှန်သဘောမျိုးနောက်တခါဋ္ဌကြီး၄ပါးမှာလည်းပဲအပုဒ်အပုဒ်ကနေလှူရှားမှုအပေးသလိုလှူရှားမှုကလည်းအပုဒ်ကိုပြန်ထောက်ပတ်အဲဒါလိုအဖြစ်အပြန်အလှန်ကျေးဇူးပြုကြဒါကြောင့်မလို့အင်ညမင်ညာအချင်းချင်းတစ်ခုကနေတစ်ခုကိုအထောက်အကူရတဲ့အတွေ့အကြုံအင်ညမင်ညာဆိုပြီးတော့အဲလိုသုံးကြ နောက်တစ်ခါတစ်ခုနဲ့တစ်ခုကလည်းပဲအဲ့လိုထောက်ကူရယူနေမကောက်ဘူးအပြန်လာနေအဖြစ်နေမကောက်မိခိုနေရတဲ့အဲ့အတွက်မိရတဲ့ဆိုတာတစ်ခုပြည့်ရင်ဂျန်တဲ့သူကလိုက်ပြည့်တယ်မိနေကြလို့နေတရဘူမာဖြင့်အဘုဒ္ဓကိုအမိပြုပြီးတော့မိမိတို့ဘဝရှင်တန်ကြရလူတွေမှာအဘုဒ္ဓမရှိရင်နေပြီတဲ့အဘုဒ္ဓမရှိရင်နေပြီ အဲ့တော့အ부ဓာတ်ကိုအမိပြုတ်ပြီးတော့ရှင်တန်ကြာရဲ့အဲ့ဒီအ부ဓာတ်ဟာလည်းပဲအ부ဓာတ်ကလေးလှုပ်ရှာ त त းနိုင်ဖို့ရေဘွာရောဆိုတဲ့လေကတွန်းပေးရလေမတွန်းရင်အ부ကမတော်ဘူးအ부မတော်တဲ့အခါမှာအ부ကလေမတွန်းပေးရင်လေကိုမှအမိမရရင်အ부ဓာတ်ဟာမတက်နိုင်တော့မိဘုံလေးတွေကြီးလိုက်ရင်တွေးလိုက်မိလေးတွေရှို့ထားတဲ့အခါမှာ ပြညွန်လေးတဲ့ဟာအောက်ကိုထိုးဆင်းသွားတာပေါ့ကောအပေါ်ကိုတလူလူနဲ့တက်တယ်။ဘာကပင့်လေလေကပင့်ထား။အဲ့ဒီလေနဲ့အပူဓာတ်ဒီဘလူးကပေါင်းပေထားလေ။အာပေါ်ဆိုတဲ့မမြင်ရတဲ့ဖွဲ့စည်းပုံကပေါင်းပေထားတယ်။အဲ့တော့ဖွဲ့စည်းပုံကပေါင်းပေထားတော့ဒီပေါင်းဆက်မှုလေးနဲ့ပဲတလူလူနဲ့အရှင်တန်လောက်ရှာလူတွေရဲ့သဘာဝလဲဒီတိုင်းပဲသက်ရှိပုဂ္ဂိုလ်တွေမှကြည်ရင်အပူဓာတ်ကလေးကိုလေကတွန်းပြီးတော့ အဲ့ဒီလီနဲ့အဘူတတ်ကိုနှစ်ခုပေါင်းပေးထားတဲ့အပေါတတ်ရဲ့ဖွဲ့စည်းချက်ကြောင့်အသက်ရှင်နေတယ်ဆိုပြီးတော့အဲ့လိုဖြစ်ပေါ်ကြအဘူတတ်မရှိတော့ဘူးလီကမတွန်းပေးတော့ဘူးဆိုရင်တည်ပြီတဲ့အဲ့လိုအဘူနဲ့လီနဲ့ပေါင်းစပ်မိတဲ့အခါနောက်တစ်ခုပါပါဝင်လာလေဆိုတော့ခန္ဓာကိုယ်မှာဓာတ်ကြီးလေးပါအနေနဲ့ကြီးရင်အဘူနဲ့လီပေါင်းစပ်မှုဗတ္တိ အပူန we ဲ့လေပေါင်းစပ်မှုတေဇောအပေါဝါယောအဲ့ဒီ2ခုမှာနောက်ထပ်ဘာထဖြစ်လာလဲဆိုတော့အပုဒတ်ရှိရင်ပျော့ပျော့ပြောင်းပြောင်းဖြစ်ပေါ်လာတဲ့အပုဒတ်တွေကုန်ခန်းသွားရင်အီစေမာကျောတောင်းခဲသွားတဲ့အဲ့တော့ဒါတတဘောပြောပြဒါတဘောတွေဟာ၄ခုဒီတစ်ခုနဲ့တစ်ခုအပြန်အလှန်မှုနေရတယ်အပူเจ้าလေကလှုပ်ရှားသလို လေเจ้าအပူကလည်းပဲဒူပွားရလေတိုက်လို့မိလောင်ရလေပြဲ့မိတူပွားတယ်ဆိုတာလေတိုက်လို့တိုးတာလေမတိုက်ရင်တူလဲငြိမ်သွားလိမ့်လေကလည်းဘာဖြစ်လို့တိုက်လဲအပူဓာတ်တည်းရဲ့တိတ်တိမှုကြောင့်လေကလည်းပဲချက်ပြီးတော့ဖြစ်လာတယ်တဘာဝယီမှာအပူပိုင်းမှုန်တိုင်းဆိုတာလေတွေသိပ်ချက်လာရင်ပူတက်လာပူတက်လာတဲ့အခါမှာလေကချက်သွားပြီးဆိုပူလာတယ်ပူလာရင်မှုန်တိုင်းဆို လိမ္မော်တိုင်းတ <c> ခ <oughs> ါပြန်ဖြစ်တယ်အဲ့ဒါလောကတဘာဝရှိနေတဲ့ဓာတ်တဘောပြင်ပကအခုဖြစ်ပေါ်နေတဲ့ရတ္တုဥချေနေတဲ့ကြည့်တွေ့ရတယ်မိမိခန္ဓာကိုယ်မှာလည်းဒီတိုင်းပါပဲအပူတွေတိတ်ချစ်သွားရင်ပြင်းထန်တဲ့ထိခိုက်မှုတွေဖြစ်ပေါ်လာလိမ့်အပူတွေလေတွေတိတ်ချစ်သွားတယ်လေကဖြန့်တဲ့နေနေရာမဖြန့်လို့လေချစ်သွားရင် ลิภิอาเน่แห่ยะว้นโซบิ่ดอปูก็แลจิปี้ไอ้นี่มาอนาเร่โซด่าปอกล่ะตัดเปี่ยนภีตัวามในหยามาเปี่ยนไม่ตัเวเนะลงจิปี้แค่ภีตะเนียาเร่ก็นี่โท้ถั่วเย่ลูกนี่มาอนาปอกเด่โซด่าอะห่าผิดล่ะดาไถ่ปัญญาชินเนี่ยก็ปูหลูเปล่ดะตะโบมาก็ดอดาปูมัวเนะดีโลไม่ต้องแมเนะดะตะโบมาก็อปูเยเปียงเลเจ้ လေမကောင်းတဲ့တူတရာအပူဒီဂရီနဲ့တိုင်ကြီးသူ့အပူရေဟာတကူလုံးမှာအဆမတန်များပြားနေ။ဘာဖြစ်လို့များလဲတဲ့။လေကနေတွန်းပြီးတော့ထွေးပေါက်တွေလို့ခေါ်တဲ့မှုန်ညင်းပေါက်တွေကနေဒီအပူရေကိုအငွေ့ပြန်ပြီးမထွက်ဘူး။ပိတ်သွားတဲ့အခါမှာလေကမတွန်းလို့ပိတ်သွားတော့အပူရေဟာတင်းခဲပြီးတော့တကူလုံးပူတက်လာ။ဒါတကူလုံးပူတော့ဒါဘုံဖျားတယ်ဆိုပြီးဖြစ်လာ။ ပြားတယ်ဆိုပြီးတော့အဲ့ဒီလိုဖြစ်လာတာတိုက်ရပြောင်းလဲခြင်းအပုဒ္ဒဋေဆိုပြောင်းလဲခြင်းအဲ့ဒီဘူဟာဒါတစ်ကိုယ်လုံးပူလို့တစ်ကိုယ်လုံးမပူဘဲနဲ့တဏှာရဲစုပူရင်အနာဆိုတာဖြစ်လာလေခေါင်းမှသွားပြီတော့ဖြစ်ရင်ဥုံနောက်ပိုင်းဆိုင်ရမှာအနာတွေဖြစ်ကြတယ်ခြေောက်တွေလက်တွေအဲ့ဒီမှာသွားဖြစ်ရင်လည်းပဲခြေောက်လက်တွေမှာဒူးနဲ့ဆိုင်တဲ့အနာတွေဖြစ်ကြတယ်ဒါအပူတွေစုပြီးတော့အဲ့ဒီနားကနေကန့်ထွက်တာ တကူလုံးပြန့်ပြီးတော့လေကနေတွွန်ပြီးဖြန့်သွားမှာကိစ္စနေရာမှာတကူလုံးမဖြန့်နိုင်တော့ဘဲနဲ့ချစ်ပြီးတော့လုံပြီးတော့အဲ့ဒီနေရာကနေတွန်းကန်ထွက်လာတဲ့အတွက်ကြောင့်ねအနာရဲလို့ဖြစ်လာအဲ့တော့ဒီတသဘောတွေတည်လို့ချင်းဘေးမို့တော့ခန္ဓာကိုယ်မှာအစားတောက်နေတဲ့ပြုပြင်ပြေးလို့ရအပူများနေရင်အပူလျှော့စေတဲ့အစာအေးများနေရင် အေးရော့စီတဲ့အစာအပူတိ न, ုးစီတဲ့အစာအဲ့ဒါလို့ဏီရဖြင့်ဗမာဘိန်တော်ဏီမှာအကူတာရှိပါတယ်ဋ္ဌကြီးလေးပါတချို့တိုက်တော်တဲ့အဘိဓမ္မာဒေသနာနဲ့ဒီတတ်တော်နားလဲတဲ့ပုဂ္ဂိုလ်ကလူတယောက်ကိုကြိလိုက်ရင်တိတယ်ဒီလူဟာအပူများနေသလားအေးများနေသလားကြိလို့ရတယ်ရုပ်လက္ခဏာမှာပူတဲ့ရုပ်လက္ခဏာအေးတဲ့ရုပ်လက္ခဏာဆိုတာရှိပူတဲ့အဆင်းနဲ့အေးတဲ့အဆင်းအကြောင်း ကြည့်ကြအေးတဲ့ဆင်းရောင်ကစိမ့်နေမဲဖြူနေမဲပြာနေမဲဆိုရင်ဒါအေးတဲ့အရေးအကြောင်းလူတွေတိတ်အေးသွားရင်နှခမ်းတွေပြတ်တက်လာဒါအေးလို့ဖြစ်တာတဲ့အသားတွေဖြူပတ်ဖြူရော်နေဖြူဖြူဖြူတဲ့အရာဝင်ဝင်တောက်တောက်စအေးလို့ဖြစ်တာတဲ့သေးရွက်ကလေးတွေစိမ့်စိမ့်ဆိုဆိုအေးလို့ဖြစ်တာ ကြည့်လိုက်ရင်ဒီအေးအေးရုပ်အဘူရုပ်ကြတော့หนีမယ်မဲမယ်အနီအောင်တော့အမဲအောင်တော့ဇာဒါအဘူကြောင့်ဖြစ်ပေါ်လာတဲ့ရုပ်လက္ခဏာလူတယောက်มาพยายามတဲ့အခါမျက်หน้าကြည့်လိုက်မျက်หน้าหนีနေတာတွေ့ရအဘူဓာတ်ခံရတဲ့တိရွတ်တွေအနီအောင်ပြောင်းသွားတယ်ຫນွေဥကာလမှာအဲ့တော့ဒါဟာအဘူရဲ့လက္ခဏာပါ အပူလွန်ခဲ့တဲ့လက္ခဏာနောက်တိတ်ပူလွန်အကြည့်သွားရင်မဲသွားမယ်ညိုသွားမယ်မဲသွားမယ်ဒါအပူရဲ့လက္ခဏာခရယာဝတ္ထုတကူကိုမီးနဲ့ရှို့ကြည့်တိတ်ပူဓာတ်ခါရတဲ့ခါမီးလောင်ကျွန်းပြီးတော့မီးသွေးတွေထုံးဆိုတာအမဲရောင်ကြီးဖြစ်တာအဲ့ဒါအပူရဲ့လက္ခဏာအပူများလွန်းလို့ဖြစ်တာဓောနိတူစွာပဲအသင်အနေနဲ့နားထောင်ကြည်လဲအပူဓာတ်အေးဓာတ်ဆိုတာရှိတယ် ဋ္ဌကြီးတွေအနေနဲ့လောတာခဲအဲ့တော့ဒီဟာဈေးချမ်းနေဗြိဓမ္မာဒေသနာတွေဖွင့်ပြထားတဲ့ဈေးချမ်းတွေမှာရှိပါတယ်ပြောရင်တော့အရှိကြီးဆိုလိုရင်းကတော့ဋ္ဌကြီးလေးပါဟာသူဘာသာသူတို့ချင်းချင်းအဥစုဖွဲကြတယ်နောက်တစ်ချက်စိတ်ပိုင်းဆိုင်ရာနန္တရားတွေဟာလည်းသူဘာသာသူတို့ချင်းချင်းအဥစုဖွဲကြတယ်အဲ့ဒါကိုမိမိတို့ကသိရစိတ်ကောင်းဖို့အတွက်ကို စိတ်နဲ့တော့ยกကောင်းမှုအတွက်ကိုยกเน่တော့။ဒါကြောင့်လဲအတူတကွာဖြစ်တဲ့အပြန်အလှန်ထောက်ပံ့ကြရတဲ့မိခိုနေကြတယ်လို့ပဋ္ဌံเจตนารောမှာပြထားလို့။ဒါကမိမိတို့ခန္ဓာကိုယ်မှာကိုယ်လမ်းစိတ်လမ်းနဲ့ပတ်သက်ပြီးတော့မိဓမ္မเจตนารောကနေပဋ္ဌံเจตนารောကနေတိရတဲ့သဘာဝအချို့ပေါ့။ဒီပဋ္ဌံเจตนารောကသုံးထားတဲ့သဘောတရားကိုယူပြီးတော့လူလောကထဲမှာသုံးမယ်ဆိုရင်လေဟိုတလောတုံးကပြောခဲ့ပြီးပြီ။ မိတာစုတစုအတူတကွာနေကြရရင်သဟာစာတအတူတကွာနေတဲ့ဆိုရင်တယောက်နဲ့တယောက်အပြန်အလှန်ကျေစုတော်ရှိရမယ်အညမညတူနဲ့တူမိခိုနိုင်တဲ့အခြေအနေမျိုးဖြစ်ရမယ်နေတရာအဲ့ဒါဆိုရင်အဆင်ပြေမယ်ညီညွတ်မယ်မြတ်တာမယ်ဒါကအမိလေးကိုယူပြီးတော့လောကီထဲမှာအဆင်ပြေဖို့အတွက်အသုံးပြူတာအဲ့တော့အိမ်တော်စုတစုတည်းကနေ จักกวัตตคุก navigationItem ตคุกမြို့ရွာตคุก navigationItem ตคุกကဘာဆိုပြီးတော့ဖြန့်လိုက်ဖြန့်လိုက်ရင်သဟာဇာတအိညာမိညာနေတရာသဘောတရားအရာမိမိတို့နေထိုင်ကြမယ်ဆိုရင်ပြဿနာတွေဆိုတာမဖြစ်ပေါ်နိုင်တော့စဉ်းစားကြည့်တို့အတူတူနေရတာပဲပြန်ဖြစ်မယ်ဆိုရင်သူလည်း ठी ไก่ကိုလည်း ठी ไก่ဓာတ်ကြီးလေးပါးဒီတคุกပြည့်ရင်ကြံတာလည်းပဲပြည့်စည်တယ်ထွန်းนี่ดูสว่า မိမိတို့ကသူများကိုယံရှာရင်သူများပြက်စီးကိုလည်းပြက်စီးမယ်အတူတူကနေကြရမှာလို့အဲ့တော့သူမပြက်စီးအောင်ထိန်းသိမ်းအောင်ကိုမပြက်စီးအောင်ကိုကမကြူးကြော်မစော်ကားဘူးဆိုရင်အချင်းချင်းဓာတ်တို့အချင်းချင်းဖြစ်လာတာ။အပြန်အလှန်မိခိုတွေယရလာတဲ့ကောင်းကျိုးချမ်းသာတွေဖြစ်လာမယ်။ဒါကြောင့်အဲ့ဒါကိုလည်းပဲသဘောပေါက်ပြီးတော့အပြင်ပ ရက်ွက်တဲ့နေထိုင်နေအိမ်ဒီမှာနေထိုင်နေနိုင်ငံတိုင်းနေထိုင်နေမြို့ရွာတွေမှာနေထိုင်နေတဘာဝမှာဒါကူလည်းအတုံးချနိုင်ရတာဟာဇာတာအတူတကွာနေကြရတယ်အင်냐မင်ညာဟောသူကျေစုကိုကျေစုအပြန်အလှန်မိခိုလ်နေကြမှာပဲနေဒရာတာဇာတာအတူတကွာအင်냐မင်ညာအပြန်အလှန်နေဒရာမိခိုလ်ွင့်နေကြမယ်ဆိုတော့ဒါတိယအရှင်ပြေအောင်နေလို့ရ nga dgo ko lu ma ya do ma du ni ya da so do ngae ko ngae ni ya do me ke da ga a po yan ni a phin thong da atwin mai ni a phin tat ji le ba tabor ya che chao che che pyat pyat mi mi do le la ji sai pai san ya nan khana le ba ti lo khan sa ya da ma ti yin ma khan sa ya wu khan sa lo le ba ti da ma khan sa yin ma ti wu เบหะอิญผิดเลยเบหะมาอิญผิดหรอกอุดดูผิดหรอกตะครุครูหมี่นะใส้แท้ก็ว้นตาไล่ตาขันษาเจ็บปอละบ่ลุกขันษาเจ็บปอเลยตีลุกขันษาเจ็บปอละถ้าขันษาเจ็บปอลุกเลยตีดาอเปียนอลั่นเบะบดุบดุมาตาเจีนาซีหรอกกุน้อติเจ้มัตตามิโลตาลินขันษาอย่าดามะมัดทายะมะขันษาหู ခန်းစားရလို့လဲမှတ်ထားတာမမှတ်ထားရင်မခန်းစားဘူးခန်းစားရလို့လဲမှတ်ထားရတာမခန်းစားရင်မမှတ်ထားဘူးအစာတစ်ခုစားတယ်ဟာကောင်းလိုက်တာမှတ်လိုက်တာမှတ်လိုက်တဲ့အတွက်ကြောင့်နောက်တစ်ခါတွေ့ရင်စိတ်ထဲကဟာကောင်းတယ်လို့ခန်းစားမှတ်ထားလို့ခန်းစားရမိမိတို့ကြားဘူးလိမ့်မယ်နတ်တုဒ္ဓါဆိုတာတခါမှမစားဘူးမစားဘူးတော့မခန်းစားဘူးတဲ့အခါကျတော့မမှတ်ထားမိမမှတ်ထားမိတော့အကြွေးမြတ်နတ်တုဒ္ဓါတွေ့ရင်တော့ khanza che ka paw ma mho khu aei lo mathami lo khanza che paw da khanza che paw lo le ba ma mi da apian alan ba de adu da kwa takhu na takhu mi bi do phit ya da da nan ye tabora ya ma a rai le de ko mi mi lo a chein ya de kha ma saik ku le ne twi ji aei tabora le de twi bi khwae ji khwae ji lo shin ti le da takhu ku ko saik so de do ta ma chin nat bu khanza che dukha do ma natta we rana paw ဘာເວလို့ခန်းစားချက်ပေါ်တာလဲ हां မတ်ထားလို့ပေါ်တာဗောမတ်ထားရင်ဘယ်ပေါ်မလဲဒါတိล่ะလဲခန်းစားရလို့လဲပဲမတ်ထတာဟာအဲ့တော့တခုပြည့်ရင်တော့အကုန်ပြည့်မယ်เนาะမတ်ထားရင်မခန်းစားတော့မတိခဲရင်မခန်းစားတော့မခန်းစားရင်လဲပဲမတ်ထတော့မတိတော့ဘူးအဲ့တော့တခုခုတော့အကြောင်းတရားနဲ့ပတ်သက်ပြီးမိမိတို့ဘဝမှာဖြည့်ရှင်းခြင်းတယ်ဆိုကြပါစို့ဒီကိစ္စ မကြိုက်ဘူးမကြိုက်ရင်ဒီခံစားချက်ပေါ်လာတဲ့ကမမတ်ထားနဲ့မမတ်ထားရင်နောက်တစ်ခါတွေ့ရင်ဒီဟာမခံစားရတော့အဲဒီဟာနောက်ဆက်တွဲပြဿနာမလာတော့အဲ့တော့ဖြည့်ရှင်းတဲ့အပိုင်းမှာအဲဒီဟာကိုမှတ်ထားပါတို့တို့လေးကူဟာလေးကူလုံးပေါင်းနေတဲ့အတွေ့တစ်คู่ဖြစ်ရင်ဂျန်နာကလိုက်ဖြစ်မှာပဲတစ်คู่ကပျောက်သွားရင်လည်းဂျန်နဲ့ဟာကဖြစ်ခွင့်မရတော့ဘူးအဓိကကတော့စိတ်ပဲ ໄຊກະຕີມຸວ່ານີ້ອະດີກາອະເຊຂັນແດ່ໂຕໂຕແລ້ວເຕີມຸຕະຄຸແດ່ເດຍັດດີບໍ່ມຍໍຕີດາແນ່ດະບາຍແນ່4ກຸລົງກະວ່າຫຼາເອີ້ລໍພຽຊິ່ນຈິນແນ່ຄະມາມະມັດທາຍେມະຄັນຊາຫູເຕີຊາແດ່ອັນນະມະມັດທາຍେມະຄັນຊາຫູມະຕີຍେມະຄັນຊາຫູເຕີຊາບາແດ່ອະກູງເງິນຕ້ອງຈີກະເລບວາຕ້ອງກະດີມຽມະປີနေແດ່ຕູດີອောက်ໄປနေແດ່ປົກກະຕິຫຍະໂມ້ມ <c oughs> လေတွေလော်ကြရေတွေကူးကြငှားတွေဖမ်းကြတိတ်ပျော်တာဗောဒါကြလေးဘောวะအထက်ပိုင်းဒေတာမိုးနေတော့လဲတွေသွားဖုံတစ်လုံးလုံးထဒါသူတို့ရဲ့မြင်တွေ့နေရတဲ့မှတ်တာထားတဲ့အချက်တော့မလို့သူတို့တချင်းဆိုတဲ့အခါမှာထဲ့ဆိုတယ်ငါမိုးရွာရင်ပျော်ကြသည်ဆိုပြီးတော့အောက်ပိုင်းကအိုးညာဒေတာကျတော့လဲလန်းညောင်းချောက်ဖုံလုံးကြီးတွေဆိုပြီးတော့သူတို့ဒါခံစားကြဖုံရှိတဲ့နေရာကဘလို့သွားခံစားမလဲ ခန်းစားချက်မရှိရင်လူမမတ်တာတော့မမတ်တာရင်ဘလောက်ကြာကြာခန်းစားချက်ကမဖြစ်တော့အဲ့တော့ទីမှခန်းစားချက်ပေါ်တယ်ခန်းစားတာကိုမတ်ထားတော့မှခန်းစားချက်ပေါ်တယ်ခန်းစားချက်ရှိတော့မှလည်းပဲမတ်မိတယ်အခုဒီမှာမြန်မာပြည်မှာအဲမိုးရွာရင်ပြောကြပြီပဲပြောပြောဟိုလဲလန်းကြောင်းကဖုံလုံးကြီးလိမ့်လိမ့်ထထနိုင်ငံခြားသားတို့ပြောကြည့်ဟိုမှာကတည်းကလန်းနေဖုံမထဘူးတို့ဘလို့မှခန်းစားလို့မရတော့ မိုးရွာရင်ပျော်တယ်သူတို့မှငားဖန်းเสียหะမရှိဘူးလေစီးเสียหะမရှိဘူးဘာမှပျော်เสียหะမရှိဘူးအဲဒီတော့ဆိုလိုရင်းကနံပိုင်းဆိုင်ရာမှာအဲ့ဒီလေးကုတ်ကိုသတိထားပြီးတော့မိမိတို့စဉ်းစားခွဲကြည့်ကြမတ်သာရင်တော့စမ်းသပ်ရမှာပဲစမ်းသပ်ချက်ပေါ်ရင်လဲမှန်မိတတ်တယ်သိရင်ទីမှစမ်းသပ်ချက်ဆိုတာလဲဖြစ်တာမတိခဲ့ရင်လဲစမ်းသပ်ချက်ကဘော်မှမဟုတ်ဘူးဆိုပြီး သာသို့မိမိတို့မှာဒုက္ခဒေါမနတဝေဒနာတွေစိတ်ထဲကတောကပြိတွေဝင်ခံစားချက်တွေပေါ်လာရင်ဘလို့ဖြေရှင်းမလဲတခုပြည့်အကုန်ပြည့်ဆိုတော့တခုကိုဖြည့်ပြည့်မတ်တေညာမထား నే မတ်တေညာဖြည့်လိုက်တာနဲ့ဒီပိုင်းနဲ့အဲ့ဒီခံစားချက်နောက်ထပ်တစ်ပံမလာတော့ဘူးတခုပြည့်ရင်အကုန်ပြည့်တယ်တဲ့ဘာဖြစ်လို့လဲ བྱ ိုင်းသူဖြစ်လို့ဒါကြောင့်မလို့ရုပ်ပိုင်းဆိုင်ရာဋ္ဌကြီး၄ပါးစဉ်းစားပြေးပါစိတ်ပိုင်းဆိုင်ရာနန္တရား၄ပါး အပြန်အလှန်ဆက်တွေ့ဖို့ဉာဏ်စားပေးပါအဲ့ဒါလို့စဉ်းစားပေးနိုင်လို့ရှိရင်မိမိတို့သဘောပေါက်လာလိမ့်ဖြည့်ရှင်းလာနိုင်လိမ့်မယ်အဲဟုတ်ပြီအဲ့တော့ဒီဒီအကြောင်းညာနဲ့ပတ်သက်လို့ရှေ့တစ်ပတ်တုံးကလည်းပြောခဲ့ပြီးပါပြီပြောခဲ့ပြီးတော့နောက်ထပ်ပြည့်စည်တစ်ခုဆက်သွားမယ်ဆိုတော့ဥပနိတ္တရာပြည့်စည်ဆိုတာပဏ္ဍိတ္တနာတော်မှာဘုရားကဆက်ပြီးတော့ညွှန်ကြားထားတယ်ဥပနိတ္တရာအာကြည့်တော်မိခိုရာအကြောင်းနဲ့ नैत्य ာမိတာတာမံမိယုံနေမကဥပနိတ္တယမဖြစ်မနေဘဝမှာအမိပြုတ်နေရတဲ့အကြောင်းနေရှိတဲ့ဒီကြောင့်အမိပြုတ်ပြီးတော့ဒီကိစ္စတွေကဖြစ်ပေါ်လာကြတာကိုအမိပြုတ်ပြီးတော့ဒီလိုဖြစ်ပေါ်လာကြဒီကနေပြီးတော့ပေါက်ဖွားလာကြတယ်ဆိုပြီးတော့ဥပနိတ္တယဆိုတဲ့သဘောတရားတစ်ခုကိုအကြောင်းတစ်ခုကိုဖရာကထထောက်ပြအဲတော့ဥပနိတ္တယအကြောင်းမှာခွဲခြားလိုက်ရင် ต้มใบสุบิรข้อไข่ท่าดล้วยปรมาใบนี้อายุนใบอายุนนี่หาแล้วเว้ลุบวะมาไม่ผิดมณีมีโคว่าดาเว้เตอายุนสุเรอสินอตันอนั่นยาตาด้วถิเสียสุเรอายุนนี่หาลุบวะมาไม่ใช่ไม่ผิดดามัดดาเนาะไม่ใช่ไม่ผิดตะคาเตยมาลุเรยะไม่ติได้ขาจาดอเป่ถัดจาไม่ใช่ไม่ผิดหาทวเปยเองไอ้ระมาทุกข์ปัดดอดา မရှိလ e ိ Nos, ု့မဖြစ်ပါဘူးဆိုတဲ့ဟာမပယ်ရဘူးတဲ့အဲတော့အာယုံပိုင်းဆိုင်ရာမှာမရှိမဖြစ်မိခိုရလို့ဥပနိတ္တယဘုရားကကြပြတာတယ်ပါဠိလိုအာရမဏုပနိတ္တယအာရမဏနဲ့ဥပနိတ္တယအာရမဏကအာယုံဥပနိတ္တယကမရှိမဖြစ်မိခိုရတာတဲ့ဘဝမှာပယ်လို့မရတဲ့အရာလူပဲဖြစ်ဖြစ်ကိုယ်ငဲ့တဲ့စိတ်တိရိစ္ဆာန်ပဲဖြစ်ဖြစ်အာယုံပိုင်းရတော့မရှိမဖြစ်မိခိုရတာမလို့ပယ်เสียရမလိုဘူး เปรโล่แลမရဘူးဆိုပြီးမဖြစ်မနေမိခိုးရတဲ့သဘောတရားတစ်ခုကိုဖခင်ကထုတ်ပြနောက်တစ်ခါစိတ်ပိုင်းဆိုင်ရာအနန္တရူပနေတရားလို့၃တယ်စိတ်ပိုင်းဆိုင်ရာဘုရောစိတ်ရဲ့သဘာဝခြားနာမှုမရှိဘဲနဲ့ဆက်ွယ်နေတဲ့အတွက်ကြောင့်အနန္တရလို့၃တယ်အရာကောက်လိုက်တော့စိတ်ကိုယရာစိတ်နဲ့စိတ်တစ်စိတ်ကိုယရာဒါလည်းပြောခဲ့ပြီးပါပြီစိတ်သဘာဝဟာရေကိုဓာတ်နဲ့ခုပ်လို့ ပြတ်တော့ပြတ်သွားတာပဲသို့တော့တဆက်တည်းပြန့်ဆက်သွားဖြတ်ခနဲဆိုဖြစ်ရှားကတော့ရှားသလိုလိုနဲ့လုံးဝမရှားဘူးရေပေါ်မှာအယုတ်ကြီးသလိုပဲထင်းသလိုလိုနဲ့လုံးဝမထင်တော့စိတ်ပိုင်းဆိုင်ရာလည်းထုံနီးတူစွာရေကိုဓာတ်နဲ့ခုတ်လိုက်သလိုဓာတ်ဖြတ်သွားတော့ကတော့ပြတ်သလိုလိုပဲသို့တော့တဆက်တည်းစိတ်လက်ဒီတိုင်းမဲ့တစ်ခုနဲ့တစ်ခုဟာတစ်ခုပြီးမှတစ်ခုဖြစ်ပေါ်ပေမဲ့တဆက်တည်းလိုဖြစ်နေတာတွေ့ရ အဲ့ဒီစိတ်ကလည်းပဲဘဝမှာမရှိလ no ို no all, ့မဖြစ no ်ဘူးတဲ့ဒါကြောင့်မို့လို့အနန္တရူပနိုင်တရာစိတ်ပိုင်းဆိုင်ရာလည်းမရှိမဖြစ်မိခိုးရတဲ့တရားတဲ့စိတ်တတ်တွေကိုချုပ်အောင်ပျောက်အောင်ငြိမ့်အောင်မလုပ်ရဘူးတဲ့ဘာဖြစ်လို့လဲဆိုတော့သူ့ကိုမရှိမဖြစ်အသုံးပြုနေရလို့မရှိရင်မဖြစ်ဘူးရုပ်ပိုင်းဆိုင်ရာအယုံတွေဟာလည်းမရှိရင်မဖြစ်ဘူးစိတ်ပိုင်းဆိုင်ရာသဘာဝတွေဟာလည်းမရှိရင်မဖြစ်ဘူး နောက်ထာမရှိမဖြစ်မိခိုးอ่าญาတော့ปกฏุปะนัยตะยะဆိုပြီးတော့ทักပြောท่าดีတယ်ပြည့်ပြည့်สมสมပြည့်ပြည့်วะวะเวปกฏุปะนัยตะยะဆိုราปกฏะဆိုราเป็นโกตบอเป็นโกตบาวะอาภิณ์มะผิดมะณีမိခိုးนิยะได้อย่าอุบะนัยตะยะมาเทิญชาราไอ้นี่ปกฏุปะนัยตะยะก็เทิญชาတယ်ปกฏุปะนัยตะยะมาปกฏะဆိုราเป็นโกตบออาภิณ์เป็นโกตบาวะอาภิณ์ มัจีมภิเหมคโวอาเมยอะริอะยาจะโรอะเมยภิญอะตงเตอารัมณะใบเนอนันตระใบงาตึ่มะถินชาอุดาใบเมตรุเลเปลุไม่ยาบาอุเปลุเลไม่ผิบุอะกุปะกะตะใบงาจะโรเตปะกะตุบะเนตยะละขอเตเป็งโกตะโบอาภิเมชีไม่ผิมีกโวอาเตอะยาจะโรมิมิโดเนปูปิรนิซัดปูปิรตีตา เมนาดีปกฏมา1မျိုးหลุกถักแควรทาดีเดปิงโกตบ้อมา1မျိုးบาลีหลุတော့อุปปาทิฏปกฏเนอุปเตวีฏาปกฏဆိုပြီးတော့သုံးတယ်อุปปาทิฏဆိုတာဘွားကနေဖြစ်ပေါ်လာတာတို့อ่ะอุปปาทิฏဆိုတာအလိုလျောက်ဖြစ်ပေါ်လာစိတ်ကတခุกခွတွေ့တယ်ကိုဋဋ္ဌခံကလောဘဋ္ဌခံရှင်အရာဝတ္ထုကလဲချောချောမောမောလာလာပါပါဆိုရာဟာကြိုက်တယ်ဆိုတဲ့စိတ်ကချက်ချင်းဖြစ်ပေါ်လာ โลภไอ้ลောบะนี่บวากเนะผิดบ่ล่ะโหอุบฺบาฑีตะบรรดูกะภันฑีตาแลบ่ฮู้ปึงโกตบาะอาภิญญ์ผิดตาอุบฺบาฑีตาปกฏะไอ้นี่ผิดล่ะดอดาถั่วเดะไม่เจนน่ะปูภยานะเนะโตผิดล่ะผิดล่ะแหละก็ฮ่าบ่เปิ้ลุผิดตาแลโหอายุนี่ดวาดะฤตไตตาฤตไส้ฤตผิดตาฤตอะถาตุกะด่าลุไม่อยากปูตุกะถาตุกภยานะเนะผิดบ่ล่ะโตกูอุบฺบาฑีตาปกฏะ အလိုလ <noise> ျောက်ပေါ်ထွက်လာတာတဲ့ဥပ္ပါတိတာပက္ကဋလို့သုံးတယ်။ဟုတ်ပြီအဲ့လိုလောဘဒေါသတို့တဏှာတရားတို့အိတ်တာတို့မစ္ဆရိယတို့ဆိုရက်စိတ်ထဲမှာခံစားရတဲ့စိတ်ထဲမှာဖြစ်ပေါ်သွားတဲ့စိတ်ကိုໝီပြီးဖြစ်တဲ့စေတသိက်တရားတွေစိတ်ကိုเฉលれတဲ့သဘောတရားတွေဟာအဲ့ဒါဥပ္ပါတိတာပက္ကဋာဘင်ကိုယ်သဘော ਆ ဖြင့်ตัวတူဖြစ်လာတာဒီနာဒါလေးမှတ်တာနောက်တစ်ချက်ဥပ္ပ దే ဝိတာပက္ကဋာကြတော့ อุบัตเทวีฎาสรว่าหมีไว้อ่ะเป็งโกตะบออาพิงหมีโคอ่ะด่าเป๋ลุไม่อยากบุ๊เตะไม่มีเบ้เนี่ยแหละไม่ขึ้นไหนอุบัตเทวีฎาสรว่าหมีโคอ่ะหมีไว้อ่ะอะหมีปิ้วอ่ะโหเนตรยะอะหมีปิ้วบုံမျိုးไม่เข้ากูตวะปกโกเยอเนียอาพิงอะหมีปิ้วอ่ะเตะตะบอเอ้อราโกอุบะอุบัตเทวีฎาปกะตะบาฤเรเล่สรกะลีฤห่าบะดุหมีโคอ่ะหมีบะหมีโคอ่ะเตะ หามันมีลูกไม่อยากบิบะโตมโหอจีอกูอมะโบบัวตะหยอกๆดอมีโขอ่ะบ้ามาไม่มีโขเบน่ไม่ผิดลูกเหล่อัตย์ษิญโมบ้ามีโขอ่ะทะเมนซาเปียถ้าบารีมีโขอ่ะแลหนีผู้ด้วยอสาหูฤดิมีโขอ่ะหาตั้วลาในคามาเจ้ามายีอกากวยยะโบอวะสาฤดิมีโขอ่ะเอ้อห่าฤดิหาไม่ษย์ไม่ผิดหมีเวยะหลุนอุบะเทวีตาปกฏะปู่โกเยียะเปียวยิง ကိုချေကဖြစ်နေတဲ့ပုဂ္ဂိုလ်တွေပဝန်းကျင်ကမိတ်ဆွေတင်ကအတိုင်းဝိုင်းအလုံးပုဂ္ဂိုလ်ကြီးဤစီဝတ္ထုအနေနဲ့ပြောရင်တော့ဤစီဝတ္ထုအနေနဲ့ပြောရင်တော့စားစီရတောက်စီရဒီနေစီရထိုင်စီရဝတ်စီရအဝတ်အဲပြင်ပကဓာတ်တဘောရ်ရပြောရင်တော့ရာဒီဥဒုအဘူအရေးဆိုတဲ့ရာဒီဥဒုမရှိမဖြစ်မိခိုวะအဲ့ဒါကတော့ဥပ தே ဝိတာဘဂတလို့ခေါ်တယ် ဥပ தே ဝိတပကတကိုအတို့ချုပ်အပြင်ဘ야ကပါဠိနဲ့ထောက်ပြလဲဆိုတော့ဥဒုဘောဇနံပိဥပနိတယပြည့်စည်နာပြည့်စည်ရောဥဒုဆိုတာယတိဥဒုဘောဇနဆိုတာဇာဘွယ်သောဖွယ်ဥဒုဘောဇဉ်နေဟာလူတွေရဲ့ဘဝပုဂ္ဂိုလ်တ attva တွေရဲ့ဘဝမှာမဖြစ်လို့မရှိလို့မဖြစ်ပါဘူးတဲ့ပေးရမဲ့အရာတွေမဟုတ်ဘူးမိခိုးရမဲ့အရာဥဒုဘောဇနံပိဥပနိတယပြည့်စည်နာပြည့်စည်ရောပုဂ္ဂလောပိခြေခြေကဖြစ်ပေါ်နေတဲ့ပုဂ္ဂိုလ်တွေနောက်ကဖြစ်လာမဲ့ပုဂ္ဂိုလ်တွေအခု ပါဝင်ခြင်းမြင်နေတွေ့နေရတဲ့ပုဂ္ဂိုလ်အလုံးဟာလည်းပဲဒါလည်းပဲပယ်လို့မရဘူးတဲ့မရှိမဖြစ်မိခိုနေရမှာမင်းမရှိလို့မဖြစ်ဘူးငါမရှိလို့အဲမင်းမရှိရကောင်းတယ်မင်းမရှိလို့မဖြစ်ဘူးဆိုဒီလိုပယ်လို့မရဘူးပုဂ္ဂလောပိဥပနိတ္တိယပြည့်စင်နာပြည့်စည်ောဒေနာတနံပိဥပနိတ္တိယပြည့်စင်နာပြည့်စည်ောအကြောင်းအိယာနေရအတုံးဆောင်ဒေနာတနဆိုတာအကြောင်းအိယာနေရအတုံးဆောင်လူဆိုရင်လည်းအိမ်တို့အိယာနေရဝကိုစအတုံးဆောင်ပိုးခွဲ့ ပဂံခွက်ရောက်ကအစအခုသုံးနေတဲ့အထောက်ကူပြုဖြစ်စေတဲ့အာလုံးဒါတွေဟာဥပဒေဝိတာပကတာမိခိုဝါမှာကြီးပဲအဲတော့အမြင်ရှင်းအောင်ကြည့်ထားပါအဲ့မှာအမြင်ရှင်းအောင်ကြည့်ထားပယ်ရမယ့်အရာနဲ့မပယ်ရမယ့်အရာဆိုတာဒီကနေပေါ်လာလိမ့်မယ်အခုမပယ်ရမယ့်အရာတွေကိုဘုရားကထုတ်ပြတယ်မရှိမဖြစ်မိခိုဝါမယ့်အရာအာယုံပိုင်းနဲ့စိတ်ပိုင်းဆိုင်ရာဖယ်ထား အခုမိမိတို့သိနေတဲ့အပိုင်းမှာအာလောဘဒေါသမောဟမာနာဆိုရက်အဲ့ဓာရီကလည်းပဲဥပနိတ္တရာမရှိမဖြစ်မိခိုနေရတယ်နောက်တစ်ချက်ရုပ်ပိုင်းဆိုင်ရာမှာဆိုလေပုပ်ကိုတွေအကြောင်းအေးရနေရတဲ့ရာဇီဥဒ္ဓစားဝယ်တောက်ဖွဲတဲ့ဓာရီဟာမိခိုရတယ်မရှိမဖြစ်ပယ်လို့မရဘူးဥပနိတ္တရာတကယ်ဒီတော့ဓာရီဟာမိမိတို့မရှိမဖြစ်မိခိုရလို့ โกโกဖြစ်ပေါ်အောင်အသက်ရှင်အောင်ဘဝတစ်ခုနေနေရည်ရွယ်ရအောင်ခြေစွပြုလို့ဒါခြေစွရှင်တဲ့နောက်ထပ်နောက်ထပ်တဘာဝတစ်ခုထားကြည့်ခရကပြောတာတော့အเจ้าနေအကျိုးဒီအကြောင်းညောင်းဒီအကျိုးဖြစ်တယ်လို့ပြောတာឧបနိတ္တိယအเจ้าနေခြေစွပြုတယ်လို့ပြောတာမြန်မာလူသဘောပေါက်အောင်ရှေ့တိုးပြီးတော့ ဘုဘာနေဒရာရဲ့အသွင်ဝိမုံကုံကြည့်ရင်တော့အာဒါရီက <c oughs> ြောင့်ကိုကဒီလိုရှင်တန်နေရတာမလို့ဒါရီဟာကိုရဲ့ယေရှုရှင်အရင်ကလည်းပဲကိုရဲ့ယေရှုရှင်ပဲအဝတ်စားလည်းပဲကိုရဲ့ယေရှုရှင်ယာဒီဥရုကလည်းကိုရဲ့ယေရှုရှင်စိတ်ပိုင်းဆိုင်ရာဖြစ်ပေါ်မှုတ <c oughs> ွေကလည်းကိုရဲ့ယေရှုရှင်နောက်တစ်ခါပုပ်ကိုရည်တဲ့ကြီးကြီးငယ်ငယ်လူစိုးတကိုလ်လူမိုက် အကုလုံရှိရှိသမျှတော့ပုပ်ကိုအလုံးဟာလည်းပဲကိုယ့်ရဲ့ဂျေဇူးရှင်အဲ့ဒါတွေ့လာလေဟုတ်ပြီဂျေဇူးရှင်ဂျေဇူးရှင်နေသော်ဒါတွေဖြစ်ပေါ်လာတယ်ဒါတွေဟာဂျေဇူးရှင်နေပါလို့ဘုရားကထောက်ပြအဲအဲ့ဒီဂျေဇူးရှင်နေကိုအသုံးပြပြီးတော့ဘာများဖြစ်မလဲတဲ့အသုံးပြပြီးဘာများဖြစ်မလဲဆိုတော့ကုသိုလ်ဖြစ်တဲ့အခါဖြစ်တယ်အကုသိုလ်ဖြစ်တဲ့အခါဖြစ်တယ်အပြာကဒဖြစ်တဲ့အခါဖြစ်တယ်အဲဒီမှာဆက်သွယ်ချက်တွေကိုတော့ထဲထဲဝင်ဝင်နားလည်ရလေ သေးသေးချက်တွေသေးသေးချက်တွေကိုထဲထဲဝင်ဝင်နားလေတော့မအကုသို့အဖြစ်ခံမလားကုသို့ဖြစ်ခံမလားလွတ်ရွွတ်ရွတ်အပြာကတာနဲ့သွားမလားဆိုတာအဲဒီလမ်းချောင်းမိမိတို့ရွေးရွေးသွားနိုင်လိမ့်။အဲ့တော့ဘဲအရာဘဲဖြစ်ဖြစ်လောကကြီးမှာပယ်เสียหาရှိလားဆိုတော့ပယ်เสียหาမရှိဘူးတဲ့မပယ်ရဘူးတဲ့။မပယ်ရဘူးဆိုတာဒါတွေဟာမိမိတို့အတွက်မရှိမဖြစ်မိခိုနေရလို့တဲ့။မပယ်ရင် ဒီຢາတွေကိုဘလို့အသုံးပြမလဲဘလို့အသုံးပြမလဲကုသိုလ်ဖြစ်အောင်အသုံးပြလို့ရတယ်အကုသိုလ်ဖြစ်အောင်လည်းဒီຢາတွေကအသုံးမိမိတို့ကိုဓာရီအသုံးပြပြီးအကုသိုလ်လည်းဖြစ်နိုင်တယ်ဓာရီအသုံးပြပြီးတော့အပြာကရတ်လို့ခေါ်တဲ့လွံ့ငင်ချမ်းသာတွင်လည်းယာနိုင်တယ်ဟာဒါဆိုဘလို့အသုံးပြမလဲပေရတော့ပေရမှာမဟုတ်ဘူးတဲ့သူတို့ကိုအသုံးပြပြီးတော့ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားအလွတ်ကျွတ်နဲ့သွားမလား ကိုရွေးချယ်ရမှာအဲ့ဒါကိုဘုရားကထောက်ပြတော ए, ့မလို့လောကကြီးမှာအဲလူစုတကိုးဂျပိုးတွေအများအပြည့်တော့လောကထောင်းနှက်စေလာမရှိတင့်ဘူးလို့ွတ်ကြမရှိတင့်ဘူးလို့ွတ်ကြဘုရားကတော့အဲ့ဒါလို့မပြောခဲ့ရှိနေမှာပဲတဲ့အေးဒါတွေကိုအမိပြုတ်ပြီးတော့သူတို့ကိုအကြောင်းပြုတ်ပြီးတော့ဗာများဖြစ်မလဲ အကုသိုလ်ဖြစ်ခံမလားကုသိုလ်ဖြစ်ခံမလားဗျာကရဖြစ်ကြမလားဒါចောင်းပြုပြီးတော့အကုသိုလ်ဖြစ်လို့လည်းရတယ်ကုသိုလ်ဖြစ်လို့လည်းရတယ်အဗျာကရလည်းဖြစ်လို့ရတယ်အသေးစိတ်အဲ့ဒီမှာဆက်ွယ်ပြထားတယ်အဲ့ဒီတော့လောလောလတ်လတ်တည်ရမှာကဥပနိတ္တရာပစ္စည်းမှာအရာအလုံးဟာပါတယ်လဲခြေဆုရှင်တွေပါတဲ့ကိုမီခိုနေရတယ်အိမ်ရလဲကိုခြေဆုရှင်ចောင်းဝံလဲကိုခြေဆုရှင်လမ်းလဲကိုခြေဆုရှင်တစ်ပင်ရလဲခြေဆုရှင်လူတွေရလဲခြေဆုရှင် မတော်ကားရည်အားဖြင့်ယေရှုရှင်ရှိရှိသမျှအရာအားလုံးစားပွဲတောက်ခွေရည်အားဖြင့်ယေရှုရှင်အဝတ်စားရည်အားဖြင့်ယေရှုရှင်ဖခင်ဓမ္မထောက်ပြထားတယ်ဟာဒါတွေကယေရှုပြုနေတာလူတွေရဲ့ဘဝအမျိုးတွေဗာတွေခွဲခြားမနေကြနဲ့ဗာမျိုးဗာမျိုးခွဲခြားမနေဘသူပဲဖြစ်ဖြစ်ပုဂ္ဂိုလ်တတဝမှန်သမျှဒီတဲ့ဒါတွေမိခုံနေရပါတယ်မရှိမဖြစ်မိခုံရတာတဲ့ပယ်လို့လည်းမရဖျောက်ပြစ်လို့လည်းမရ ပဲလဲမပဲကြနေဖျောက်လဲမဖျောက်ပြစ်ကြနေဒါကိုယေຊုရှင် ਨੇ အဲ့ဒါကိုအမိပြုတ်ပြီးဘာလုပ်อ่ะကောင်းအောင်သုံးအဲကောင်းအောင်သုံးဆိုပြီးတော့အဲ့လိုတော့ညွန့်ကြပေးထားကောင်းအောင်သုံးလွတ်မြောက်အောင်သုံးဒီလိုနီးနေမကောင်းတစ်ဖြစ်တော့မသုံးမိစီနေတရားဝတ္ထုကိုပယ်ရမှာမဟုတ်ဘူးထိုတရားဝတ္ထုကိုကြည့်ပြီးတော့ဘာဖြစ်อ่ะကောင်းအောင်သုံးနိုင်ရမှာတဲ့သူဗနိတ္တိယပြောခြင်းတာအဲ့ဒါ တော်တော်ကခဏနှပြ ོས་ ဥပါတဲ့အခုမြေမာပြည်နေတဲ့လူ啊မြေမာနိုင်ငံဟာကိုယ့်ရဲ့ယေရှုရှင်ဘောတဲ့ဒီမီးဒီရီဒီလီတွေဟာမိမိတို့ရဲ့ယေရှုရှင်ရွာလေးမွေအဲ့ဒီရွာလေးဟာကိုယ့်ယေရှုရှင်ပဲကိုယ့်ယေရှုရှိတဲ့ရက်ရွာကလေးအဲဒီကနေပြီတော့မှတခါအခြားနိုင်ငံတိုင်းမိရောက်သွားအဲ့ဒီရောက်သွားတဲ့နေရာကိုရှုနေရတဲ့လေကိုတော့နေရတဲ့ရေကိုနေနေရတဲ့အဆောက်အုပ်ကိုရက်တည်နေရတဲ့အနေထိုင် အဲ့ဒီနိုင်ငံဟာကိုယ်ယေຊုရှင့်မှာရောက်တဲ့နေရာမှာအဲ့ဒီနိုင်ငံကိုယ်ယေຊုရှင့်နိုင်ငံညရောက်တဲ့သူတွေပြောတဲ့မင်းတို့လူမျိုးရေးခွဲပြီးတော့အာငါတို့ဗမာပြည်ရာဒီနိုင်ငံကငါတို့ဘောကိုယေຊုမရှိဘူးလို့မထင်နဲ့အဲ့ဒီနိုင်ငံရောက်ရင်အဲ့ဒီနိုင်ငံကိုယ်အတွက်ယေຊုရှိတာအဲ့ဒီကလူတွေရာကိုယ်အတွက်ယေຊုရှိတယ်သူတို့စောက်ထားလို့ကိုယ် ਆ နေရတာသူတို့ဖောက်ထားလို့ကိုယ် ਆ ရှောက်ရတာကိုယ်ဘာသာကိုယ်သွားလှုပ်ထားတဲ့နေရာတွေမဟုတ်ဘူးသူတို့စီရောက်တဲ့အခါသူတို့စီရာ कारे జియా యథారేసియా సావురేనియా యేరీమిరీ ခလုံနေကြဟာတာသူတို့လောက်ထတာလေဒါကိုကိုကသွားပြီးတော့ဒါရီနဲ့ကိုကသွားနေထိုင်တဲ့အခါဒီနိုင်ငံဟာကိုရဲ့ယေရှုရှင်မှာတာယေရှုရှင်မှန်တည်ရင်မဖြည့်ဆီးရဘူးယေရှုရှင်မှန်တည်ရင်ဖြည့်လဲမဖြည့်ဆီးတော့ဘူးအဲ့လိုမှမဟုတ်ရင်ငါတို့ကဒီမှာစည်းပွားလားရှာတာဒီနိုင်ငံကငါတို့နဲ့ဗာယေရှုမှာမရှိဘူးဆိုလှုပ်ချင်ရလှုပ်ကြကိုန်ထရီတွေထွေးချင်းထွေးအရက်တွေတောက်ချင်းတော့ ပုဂံဘလုံးကွန်နေဟိုပြစ်ဒီပြဲစီးမဲ့ကမ်းမဲ့ဖျက်လို့ဖျက်စီလောက်တတ်ကြတယ်အဲတော့ဘုရားကဥပနိတ္တိယပစ္စည်းဟောတာတာတိတ်ကောင်းတာဘာဖြစ်လဲဆိုတော့ဘယ်နေရာရောက်ရောက်မိမိကိုစီကံရှိနေတဲ့ပုဂ္ဂိုလ်ဂျေစုတိတတ်နေတဲ့ပုဂ္ဂိုလ်ဖြစ်အောင်ဒီဥပနိတ္တိယပစ္စည်းရာညွှန်ကြွားတာတွေ့ရအဲ့ဒါကလည်းပဲမိမိကဟိုမှာစီကံနေကြနေသူ့ဂျေစုတိပြီးသူ့ဟိုကောင်းအောင်ပြုပြင်ပြေတော့ ไอ้จ้างตัวขุชื่อไอ้จูตัวขุอ่ะเปลี่ยนย่ะดาเวะเค้ากองๆหมุนๆนี่แต่ด้วยโค้ะด้วยไอ้นี่อะกองก็นี่กองจูตะขาเปลี่ยนล่ะเออឧបนัยเตยะหน้าแลเรปกโกมากองจูนี่หมายยีฉิឧបนัยเตยะหน้าแลมิ่มิรุเบเนียายอกๆเบเทเบฐานะยอกๆเบเลิกไก่แม้เลิกๆไอ้นี่ญากูเยซูရှင်ลุเมียงอองจีบาโคซ้าเนียะเดทะเมนยูดีซาไอ้นี่ทะเมนอ่ะกูเยซูရှင်ตะโชอ่ะมาซ้าจินซ้าจินเนะ ဒါကူအသက်ရှင်အောင်ထောက်ပံ့နေတဲ့အရာဝတ္ထုမှမသိ။မှမေမကောင်းဟင်းမကောင်းဉ္စိုက်ကမကောင်း။ဟာကောင်းကောင်းမကောင်းကောင်းကောင်းသူကအသက်ရှင်အောင်ကိုကိုထောက်ပံ့နေတာ။ကိုဒုက္ခပေးနေတာမဟုတ်ဘူး။အဲ့တော့အစားလည်းပဲတတိထာကြီး။ကောင်းတော်ဖြစ်မကောင်းတော်ဖြစ်ဒါကံနဲ့ဆိုင်တယ်။ကောင်းရင်ကံကောင်းရင်ကောင်းကောင်းစားကုသိုလ်ကံရှိတယ်။နေရကောင်းဒေတာကောင်းချိန်ကောင်းနဲ့တိုးရင်ကောင်းကောင်းစားမှာပဲ။နေရမကောင်းချိန်မကောင်းဘူးပဥ္ကိုရေးမကောင်းဘူးဆိုရင်တော့ကောင်းတာပဲစား။ ကုဒေကံကြိုးပေးခွင့်ရရင်ကောင်းကောင်းစားမှာပဲကုဒေကံကြိုးပေးခွင့်မရရင်ကောင်းကောင်းမစားကောင်းကောင်းစားစားမစားမစားအဲ့ဒီသမင်းဟာကို့အတွက်ပါလေဂျေဇူးရှင်သိရင်ရိုးရိုးသေးသေးစားဖျက်လို့ဖျက်စီးမလုံးနဲ့တဲ့မဖြုံးီးနဲ့မဖျက်စီးနဲ့မပစ်ပယ်နဲ့အဲ့ဒါဥပနိတ္တိယကနည်းပြတဲ့အကြောင်းတရားတွေဒါကတော့မိမိတို့လောကီထဲမှာအခုဥပနိတ္တိယနဲ့ဆက်ဆက်ပြီးတော့တည်တဲ့အချက်ပါအတွင်းကြကြကြတော့ဘယ်လိုဆက်ဆက်ထားလဲအတွင်းကြကြဆက်ဆက်ထားတဲ့အပိုင်းမှာ กุโตဘက်กะตบาวะ5မျိုးเนี่ยท่องပြกุโตโกตบาวะ5မျိုးเนี่ยพระองค์ก็ท่องပြตัทธาตีละตุฏฐะสาฆะปัญญา5ခုตัทธาตีละตุฏฐะสาฆะปัญญาไอ้นี่5ခုห่าอก่องเนี่ยกุโตเด้เนาะกุโตโซပြီးတော့မိမိတို့ဟိုလူเนี่ยတန်းနေပေးနေကန်းနေတာဟိုအဲအဲ့ဒါတွေ ial กุโตတော့กุโตပဲသို့တော့ตบาวะมา အကောင်းဆိုတာအပြစ်မရှိကောင်းတဲ့အကျိုးကိုဖြစ်ပေါ်စေနိုင်တဲ့ကုသိုလ်ဥပါဏိတိယပစ္စည်းမှဘုရားက ng မျိုးထုတ်ပြတယ်သတ္တတရားဘုရားတရားတန်ခါအကောင်းမှယုံကြည်တာနဲ့ကံကံဤကြိုးတရားယုံကြည်တာကောင်းတာလို့ရင်ကောင်းတဲ့အမှုပြန်ဖြစ်လာမယ်ကောင်းတာလို့ရင်ကောင်းတဲ့အကျိုးပြန်ဖြစ်လာမယ်မကောင်းတာလို့ရင်မကောင်းတဲ့အကျိုးပြန်ဖြစ်လာမယ်လို့ယုံကြည်ချက်ယုံလဲယုံတယ်စိတ်ကလည်းကြီးကြီးလင်းလင်းအေးအေးချမ်းချမ်းရှိတယ်အဲ့ဒီလိုသတ္တတရားအဲ့ဒါကုသိုလ်တဲ့ တိလာဆိုတဲ့၅ပါး၈ပါး၉ပါးအစားရှိတဲ့စောက်ထိန်မှုဟာလေကုသိုလ်တဲ့အကောင်းတဲ့သုဒ္ဓဆိုတဲ့အချာအမြင်အပြစ်ကင်းတဲ့အချာအမြင်ကိုပြောတာပါအပြစ်မကင်းတဲ့တဒါဖြတာတွေခိုးတာလိန်တာကောက်တာတွေအဲ့ဒီအချာအမြင်တွေမပါဘူးအပြစ်ကင်းတဲ့အချာအမြင်မှန်တည်းမြတ်ကုသိုလ်တဲ့ကောင်းမှုတဲ့အပြစ်ကင်းတဲ့အချာအမြင်ဆိုတော့ ဒါမိမိတို့နားထောင်ကြားတဲ့ခါစိတ်လည်းပဲမစင်ရဘူးကိုယ်လည်းမစင်ရဘူးကောင်းကျိုးလည်းပြန်ပေးมาဖြစ်တဲ့အတွက်ကြောင့်ဒီအချမ်းမင်းကမိမိတို့ဘဝကိုကောင်းအောင်လှညွတ်သွားมาဖြစ်တဲ့အတွက်ကြောင့်တုဒ္ဒဆိုတဲ့အပစ်ကင်းတဲ့အကြအမင်းဟာလည်းပဲအဲမိမိတို့အတွက်ကုသိုလ်ပဲတဲ့ဒီသဘောတရားကုသိုလ် sağlar ဆိုတဲ့ပေကံစွန့်ကျဲလှတန်းမျှဝေကုညီထောက်ပံ့ခွဲပြီးတော့တုံးကြတာဟာလည်းပဲခွဲဝေပြီးခွဲတန်း ขาပြီးຕົງຍາດາຫາລະເວນອກກູອွဲ့ໂຕອွဲ့ຄ ્વ ປີ້ຕົງຍາດາຫາລະເວກູໂຕເດສາກະລູຂໍເດສາກະໄປກັນດາສຸນແຈດາລູດັ້ນດາມຍປີ້ຕົງດາບະລູປຽວປຽວກູຫນີດາທ້າວປັ້ນດາສະກະລົງວ່າບະລູປຽວປຽວຍາເດສາກະສຸນແຈຈင်းລູດຽວດຸກຄະຍາອີນະກູກູຫນີໄລເດເອລະດາຫນາເວສາກະເວທະມິນຊາອີເດງັດຫນີເດຫາຄ ્વ ລີງັດຫນີດໍກູ သာကွွန့်ကျဲမှုဟာဇဂလုံးအဖျင်းတော့နဲ့လေနှိတ်နေတာပေါ့လူတဲ့တန်းနဲ့ပေးတဲ့ကန်းနဲ့လူတန်းနဲ့ဆိုတော့ဗမာစကားမှာမြင့်ပေးတဲ့ကန်းနဲ့ဆိုတော့ဒန်းတူတဘွွန့်ကျဲတယ်ဆိုတာဟိုတရံသားတို့ပါတို့တရိသံတို့ပါတို့စွန့်လိုက်တယ်ကျဲလိုက်တယ်ဆိုတာဇဂလုံးအဖျင်းနှိတ်သွားတယ်တိုးတော်အကုံသာကဒါနာအတူတူပဲလူလာလဲသာကပဲဇဂလုံးမှာတုံးလိုက်တဲ့အခါမှာပုပ်ကိုကြီးကံကိုကြည့်ပြီးတော့ ကံကိုကြည့်ပြီးတော့သီလသမารိပညာရှိတဲ့ပုဂ္ဂိုလ်သူတို့ကအကောင်ကံကောင်းနေတဲ့ပုဂ္ဂိုလ်တွေဖြစ်လို့သူတို့ကိုကြတော့လူတွေတန်းနဲ့ဒီလိုတုံးလိုက်တဲ့အရှင်းမြင့်တဲ့ပုဂ္ဂိုလ်တွေသီလသမารိပညာမြင့်တဲ့ပုဂ္ဂိုလ်တွေဓာန်တူရည်သူကြတော့ပေးတယ်ကန်းတယ်လို့သုံးလိုက်တယ်။ကို့တဲ့နှိမ့်တဲ့ပုဂ္ဂိုလ်ကံနှိမ့်တဲ့ပုဂ္ဂိုလ်အချင်းမကောင်းတဲ့အချင်းနှိမ့်တဲ့ပုဂ္ဂိုလ်တွေကြတော့စွန့်ကျဲလိုက်တယ်။ဒါမှမဟုတ်ဘုန်းကြီးတွေကနေကတော်မှပြီးရင်စွန့်တယ်ဆိုပြီးတော့သုံးကြ လူด่าအတူတူပဲတဲ့ပေးတာအတူတူပဲတဲ့သေတဘောတရားကတော့အဲ့ဒါသဘောပေါက်အောင်နာမိအောင်နေယူလိုက်ခွေကျွေးတာပဲဖြစ်ဖြစ်เนาะအဲအဲ့တဲ့ဖိတ်ကျွေးတာပဲဖြစ်ဖြစ်ဒါဒါနအစာကစွန်ချပေးကံလူတန်းမှုလို့ခေါ်တယ်အကူညီတယ်လို့လည်းပြောရင်ရတယ်မြတ်ပြီးသုံးတယ်လို့ပြောရင်လည်းရတယ်အတူတူပဲအဲ့ဒါအလဲပဲအပြစ်မရှိကောင်းတဲ့ဂျိုးကိုပေးနိုင်လို့ကုသိုလ်နောက်ဆုံးချက်ကတော့ပညာ အကြအမင်းအပြစ်ကင်းတဲ့အကြအမင်းတွေများလာတဲ့အခါမှာချင်းချင်းတက်တဲ့ညံသရာဖြစ်လာ။ဟာဒါအကောင်းဆုံး။တိမြင့်တဲ့အမအမန်တိတယ်။အကြောင်းကျိုးတိတယ်။ခွဲကြဝေပန်သုံးတပ်ပိုင်းခြားနိုင်တဲ့အသိပညာအဲ့ဒါကလည်းအပြစ်မရှိကောင်းတဲ့အကျိုးကိုပေးနိုင်လို့ကုသိုလ်တဲ့။ကုသိုလ်ဗနမျိုးလေငါးမျိုး။ဒါကုသိုလ်ငါးမျိုးဥပနိတ္တရာအကြောင်းတရားဘက်ကကုသိုလ်ငါးမျိုးထုတ်ပြထားတယ်။ นัตถะตีลตุตตะสาฆปัญญาหอบีอาจารย์เบิกกุตุงาမျိုးနောက်တစ်ခါอากุตุก็แลจါတော့လဲပဲอากุตุจါတော့လဲပြောထားတယ်6မျိုးတဲ့อากุตุก็ပိုများတယ်စိတ်แท้မှာတော့กุตุสိတ်ก็21မျိုးอากุตุสိတ်ก็7မျိုးอภิธรรมမှာกุตุสိတ်ก็များတယ်อากุตุสိတ်ก็เน่တယ်ဒီဘက်က အဘိဓမ္မာရဲ့ပါတဲ့ဒီပဋ္ဌာန်းဒေသနာတော်မှာတုတ်တန်ဤသက္ကလုံနေနဲ့သုံးတဲ့နေရာမှာဒီသရတတိလတုဒ္ဒဆာကပညာဆိုတာတုတ်တန်ဤသက္ကလုံနေအဲ့ဒီသက္ကလုံနေနဲ့သုံးတဲ့နေရာမှာကြတော့ကုသိုလ်က၅ခုတယ်အကုသိုလ်က6ခုအကုသိုလ်6ခုကဘာတွေလဲတဲ့ရာဂအစွဲရာဂစွဲလန်းခြင်းရာဂစွဲလန်းမှုဒေါသဒေါသတိပါရမကျေနပ်မှုပျက်လို့ဖြည့်စီလောက်ခြင်းနဲ့မူကြံနှံ့မှု ဘာပဲဖြစ်ဖြစ်ဒေါသမောဟအတိညာတုံမှုအကြောင်းအကျိုးအကောင်းအဆိုးအမှားအမှန်မသိခြင်းမောဟรากဒေါသမောဟမာနထောင်လွှားတက်ကြွမာနမာနထောင်လွှားတက်ကြွခြင်းဒါကုသိုလ်အပြစ် less ရှိတယ်မကောင်းတဲ့အကျိုးလဲပြန်လာလိမ့်မယ်รากဒေါသမောဟမာနဒိဋ္ဌိအယူမှားမှု အယူမှမှုမာယွန်းတဲ့အယူဆမဟုတ်တာကိုအဟုတ်ယူထားတဲ့အယူဆမရှိတာကိုအရှိလို့ယူထားတဲ့အယူဆဒိဋ္ဌိပတ္ထနာတောင်းတခြင်းတောင်းတခြင်းတောင်းဆုံမှုတွေတောင်းတတယ်ဖြစ်ချင်တယ်ဖြစ်ချင်တယ်ရချင်တယ်ဆိုတဲ့တောင်းတချက်များအဲဒီတော့ဒီ6ခုဟာအကုဒုတွေတဲ့ ရာဂဒေါသမောဟမာနဒိဋ္ဌိပတ္ထနာ6ခုအကုသိုလ်အပြာကရကလေကြတော့ဒါကတော့နည်းနည်းဝေးပါသေးတယ်အပြာကရသာခဲ့ဦးအပြာကရတရားကတော့သိခေခေရင်မဟုတ်ပါဘူးခုနပြောတဲ့ရာတိဥတုတွေတစ်ပင်တော့တောင်ရေမီးတွေရောဥတုပိုင်းဆိုင်ရတဲ့ဒါရီအပြာကရကုသိုလ်တည်းလည်းမပါဘူးအကုသိုလ်တည်းလည်းမပါဘူးအိမ်ကြီးတလုံးငောင်းငောင်းမဲဆောက်တာဆောက်တာအဆုပ်ပြတ်ပဲဖြစ်ဖြစ်ရုပ်တရားဖြစ်နေလို့အပြာကရ ไอ้งากองๆซูซูปยาตนาไม่ရှိดาอภยากฎะကုตุတွေလည်းမပါဘူးအကုตุတွေလည်းမပါဘူးအင်းကြီးอวุธซาลาลามลลาลาอภยากฎะပဲကုตุတွေလည်းမပါဘူးအကုตุတွေလည်းမပါဘူးပုဂ္ဂိုလ်တွေလူတွေတွေ့နေရလူပုဂ္ဂိုလ်တ ত্ত্ব วะတွေဒါတွေလည်းอภยากฎะတရားတွေရုပ်วัยဆိုင်ရมันตะมญอภยากฎะကုตุတွေလည်းမပါဘူးအကုตุတွေလည်းမပါဘူးအဲ့တော့ตุฤดิยาလေးตาခณะဓာ ਉ ကုသိုလ်နဲ့အကုသိုလ်ကိုကြည်ပြီးတော့အဲ့ဒီကုသိုလ်ကကုသိုလ်လည်းပြန်ဖြစ်စေနိုင်တယ်ကုသိုလ်ကိုအမိပြုပြီးကုသိုလ်ဖြစ်နိုင်တယ်ကုသိုလ်ကိုအမိပြုပြီးအကုသိုလ်လည်းဖြစ်နိုင်တယ်ကုသိုလ်ကိုအမိပြုပြီးအပြာကဒ်တရားလည်းဖြစ်ပေါ်သွားနိုင်တယ်ဒါကြတော့ဥပနိတ္တရာမှာအသေးစိတ်ဆက်တွယ်ကျက်တယ်အဲ့ခုလောလောဆယ်ကုသိုလ်နဲ့အကုသိုလ်ခွဲထားတာလေးတော့တေချာကြည့်အောင်ကြည်ထားကုသိုလ်ကတတာတီလတုဒ္ဒစာကပညာ အဟုသောကရာဂဒေါသ మో ဟမာနဒိဋ္ဌိပဋ္ဌနာ6ခု5ခုကဲကုသိုလ်ဘက်ကိုအရင်ရှင်းမယ်တတ္တာအမိပြုပြီးတော့တရာတရားဆိုရဲမိမိတို့စိတ်ထဲကဖြစ်ပေါ်လာတဲ့ယုံကြည်မှုကိုအမိပြုပြီးတော့ဘာဖြစ်ွားနိုင်လဲဘာကောင်းမှုဖြစ်ွားနိုင်လဲတတ္တံဥပနိဒါယဒါနံဒေတိတဲ့အလူတွေလောက်ကြ။သီလံတမာရိယတိသီလရီဆောက်တည်ကြ။ ဥပပေါ်တ္ထကမ္မံကရောတိဥပုတ်တည်စောင်းကြဈာနဥပါရေတိဇံရသွားတရာတရားအကြောင်းပြုပြီးဇံရတဲ့အသည့်ဖြစ်ပေါ်နိုင်네ဈာနဥပါရေတိဝိပဿနာဥပါရေတိဝိပဿနာတရားတွေဖြစ်နိုင်네မေကံဥပါရေတိရှေးဆက်တို့သွားရင်မေညာနဲ့ရလာနိုင်네အပညာဥပါရေတိထူးခြားတဲ့ဇံပညာတကိုးတွေလည်းဖြစ်ပေါ်သွားနိုင်네တမာပတ်တဲ့ဥပါရေတိတမာပတ်လို့ခေါ်တဲ့ကုသိုလ်တမာပတ် ကောင်းတဲ့ဖြစ်ခြင်းတို့လည်းရောက်ရှိနိုင်တယ်။အခါအားရဆိုရင်တရားတရားကြုံပြူပြီးတော့အလူတွေဖြစ်နိုင်တယ်၊ဒီလာတွေဖြစ်နိုင်တယ်၊ဘူဘုဒ္ဒရင်ဆောင်သောနာတွေဖြစ်နိုင်တယ်၊ဇန်ဒီရနိုင်တယ်၊တရားဘာဝနာပွားတာတွေဖြစ်နိုင်တယ်၊မြက်တွေဖြစ်နိုင်တယ်၊သပိဉ္စင်သမဘတ်တွေဖြစ်နိုင်တယ်၊ရှင်မျိုးတီတီ၊ကုသိုလ်ရှင်မျိုးထပ်ဖြစ်ခွင့်ရှိတယ်ဖြစ်နိုင်တယ်၊မိပြုပြီးဖြစ်လည်းဖြစ်နေကြ။ ရိုသေတရားတရားလေးဟာအောက်ောက်ရင်ကောင်းသလောက်တရားတရားကိုအမိပြုတ်မှုကောင်းရင်ကောင်းသလောက်ရှင်မျိုးဒါနံဒေတိဒီလန်သမာရိယတိဥပောဒရာကမ္မံကရောတိ၃ခုဇာနဥပါရေတိဝိပဒနာဥပါရေတိမက္ကံဥပါရေတိဘိညာဥပါရေတိသမာပတ်တေဥပါရေတိဆိုပြီးတော့အလုံးပေါင်းရှင်မျိုးဖြစ်နိုင်နေတဲ့ကုသိုလ်ရှင်မျိုးအဲ့ဒီဒါနတို့သီလတို့ ဥပုပ်ဒရင်စောင့်တုံးတာတို့ဇံတို့ဝိပဿနာတို့မက်တို့ဘိဉ္ဉံတို့သမာပတ်တို့ဆိုတာဒါကောင်းမှုကုသိုလ်ကြီးပဲတဲ့။ဒီတော့ကောင်းမှုကိုအောင်ပြုပြီးတော့အမိပြုပြီးတော့ကောင်းမှုဖြစ်တယ်။အဲ့ဒိလို့တွဲထားတာတွေ့တယ်။နောက်တစ်ချက်သီလံဥပနိဒာယသီလကိုအောင်ပြုပြီးတော့သီလကိုအမိပြုပြီးတော့အဲ့ဒီရှစ်မျိုးဖြစ်နိုင်တယ်။ဥပုပ်နဲ့အောင်သွားတယ်။သီလယူဖို့သွားတာဥပုပ်နဲ့ ဒါပေမဲ့လူဇာလီတော့ပါအောင်มาဖြစ်မယ်။ဟာတိလအကြောင်းပြုပြီးပါဖြစ်နေ။ဒါနာဖြစ်တယ်။ရှေ့တိလအကြောင်းပြုပြီးတော့တခါတိလဆောက်တည်ထိုင်နောက်တခါတိလကဆောက်တည်စင်စေပေါ့လား။ဟာရှေ့တိလအကြောင်းပြုပြီးနောက်တိလရှေ့တိလအမီပြုပြီးနောက်တစ်တိလတွေတော့တိုးလာတယ်ဖြစ်လား။ငါးပါးကနေအာမေအောင်ရှင်းပါกว่า။ရှင်းပါကနေမြောက်5ပါးဆိုပြီးတော့ချဲ့ကြထွင်ကြ။တချို့ဆိုလူတွေဆိုလို့ရှိရင်တချို့လူတွေဟာ အဲ့ဒီရှစ်ပါးတော့မငကားဘူးဘုံကြီးနေကျင့်သလိုလိုက်ကျင့်တဲ့ပုဂ္ဂိုလ်တွေတောင်ရှိတယ်။တချို့ပုဂ္ဂိုလ်တွေယာဒသမရေလိုက်ဆန်းကြည့်တယ်လူငယ်တွေထဲမှာလည်းတွေ့ရယာဒသမဘုံကြီးနေသလိုဘုံကြီးဝိနည်းတွေလေ့လာပြီးတော့လူတော့လူပဲအဲ့ဒီလိုဘုံကြီးလိုနေတဲ့ပုဂ္ဂိုလ်တွေအထိုင်လျောက်ရှိခဲ့ဖူးတယ်ရှိလည်းရှိနေကြခဲအဲ့တော့ဒါတိလအကြောင်းပြုတ်ပြီးတော့တိလတွေတိလအမီပြုတ်ပြီးတော့တိလဖြစ်တယ်ဇန်ဒီမက်တွေဖွေပြီးအစ်ဖြစ်နိုင်တယ် သာရတိတ်ထူးစမ်းတဲ့ကိစ္စမဟုတ်ပါဘူးကောင်းနာကိုအောင်းပြုတ်ပြီးကောင်းမှုဖြစ်တာတဲ့ဒီဒါရကလည်းသိပြောစရာတော့တိတ်မလိုဘူးအဲ့တော့ဒီ၅ခုအောင်းပြုတ်ပြီးတော့ဘယ်နှခုဖြစ်မလဲ၈ခုဖြစ်မယ်တဲ့ဒါလေးပရမတ်တ်တာပေါ့ဒါအမိပြုတ်ပြီးတော့ဖြစ်နိုင်တယ်ဖြစ်လိမ့်မယ်ဖြစ်လို့ရတယ်ဒါဆိုရင်မိမိတို့ဖြစ်ခြင်းနဲ့ဒီလိုလိုအလူတွေလည်းလှုပ်ခြင်းနဲ့ဒီလာတွေလည်းစောက်တည်ခြင်းနဲ့ဥပုပ်လည်းစောင့်ခြင်းနဲ့ ဘဲเจ้าရှာမလဲဟာတရာတရားတို့ပေါင်းပြုလုပ်ပေါတရာတရားအမိပြုပြီဒါဖြစ်ပါဝိုးသီလတဲ့လုံးကြောင်အောင်ဆောင်ထိန်သီလအမိပြုပြီဒါတွေတို့တက်လာလိမ့်မယ်ဒီရှိ့မျိုးတို့တက်လာလိမ့်မယ်တုဒ္ဓဆိုတဲ့เจ้าမြင့်เจ้าပြုပြီးတော့ဒီရှိ့မျိုးကပြတ်ပေါ်လာမှာဒါကစွန်ကြဲပေးကံလှူဒံမှုကနေဒီရှိ့မျိုးကပေါက်ဖွားလာနိုင်တယ်ပညာဆုံးဖြတ်ပိုင်းကြားနိုင်တဲ့ဉာဏ်ကနေဒီရှိ့မျိုးအားကောင်းလာမှာပဲ အဲ့တော့ပြောလို့ရရင်သရာတရားအကြောင်းပြုတ်ပြီးတော့တာပန်တက္ကရာကနာကန်ယဟန္တာဖြစ်နိုင်နေမဲ့ဖြစ်တယ်ဆိုတော့မဲ့လေးပါဖြစ်နိုင်နေဒီတတူဘိဉ္ဉံသမပါတ်တွေလည်းဖြစ်နိုင်နေအာသီလကိုအမိခိုပြုတ်ပြီးသီလကလည်းအခြေတဲပြီးအဲ့ဒီလိုဆင့်မျိုးရောက်လာနိုင်နေဒီတော့ဒီဘက်ကကုသူတွေကိုပေါပေါမတ်လို့တော့မရဘူးတဲ့အာဒီပြေတော့ရောမဲ့ဉ္ဉံဖွဉံရချင်းအာမဲ့ဉ္ဉံဖွဉံရချင်းယင် သူ့ကိုဘာမှီခူပြီးတော့ရမလဲဘာမှီပြု위ရမလဲဟောမှာကုသိုလ်အကြောင်းပြု위မီရတယ်ဆိုတော့တာရတိလာသူရစာကပညာအကောင်းအောင်လုပ်ပေါ့အကောင်းရရအဲ့ဒါကိုမီပြီးတော့ဒီဘက်ကဖြည့်ရက်တွေဖြစ်ပေါ်လာမှာဘုရားကထောက်ပြအဲ့ကုသိုလ်ကတော့အများဖြင့်မိမိတို့တိပီတာဆိုတော့တိတ်ပြတ်နာမရှိကုသိုလ်ကနေကုသိုလ်ကိုသွားတာပြတ်နာမရှိကုသိုလ်ကနေအကုသိုလ်ကိုလဲသွားနိုင်သေးတယ်တဲ့ กุโตโกหมี่ปิ่วพี่รออากุโตผิดไหนดาก็รมผิดจะแหนเเละผิดก็มุกุโตโกหมี่ปิ่วพี่รอกุโตโกอายะปายะหนอตระเตยะติอากาองพี่รออากุโตผิดทวาดาเบลูปုံจันมิวเลตะดันอุบานัยตายะมานันซะเวดีเเละหาถองละมานะดิผิดหางาตระเตยะตึไออากาองนางาโดตระเตยะตุเมยเนตูดาหมะหุอึอ่ามานะผิดปี้ไอดิลูอากุโตแตกปี้เเละอากุโตแตกเเละอ่าจะรอแตกลูไม่ห่าอู ကုဒုကိုအကြောင်းပြုပြီးတော့အကုဒုဖြစ်တာပစ္စည်းကောင်းကောင်းကိုမကောင်းတယ်လို့တွုံးလိုက်တာပစ္စည်းကောင်းကောင်းကိုပြစ်စလက္ခသုံးပလိုက်တာပြစ်စလက္ခသုံးပလိုက်တော့ပျက်စီးတာဘောဘယ်ကောင်းတော့မလဲတဲ့အဲ့တော့သရတရားကိုယုံကြည်ကျဲသရတရားအကြောင်းပြုပြီးတော့မာနဖြစ်မဖြစ်ပါနဲ့တဲ့ဖြစ်လို့မရဘူးမာနဇဗ္ဗေဓိဒိဋ္ဌိင္ကနာတိမာနဖြစ်တယ်ဘယ်သူလဲငါတို့ကဆိုပြီးတော့အယူမားနဲ့ခိုင်းခိုင်းမှမှဆောက်ကန်ထားတယ်ဒိဋ္ဌိဖြစ်လာတယ် မာနာဖြစ်တယ uh, ်ဒိဋ္ဌိဖ e ြစ an ်တယ်သရတရားအကြေ ma, de de ာင်းပြပြီးတော့သရတရားကိုအမိပြပြီးမာနာဖြစ်တယ်ဒိဋ္ဌိဖြစ်တယ်ဒိဋ္ဌိဖြစ်ရင်တန်အာရဘမနဇဗ္ဗေတိဒိဋ္ဌိငနာတိဒါပဲတွန်းတာတယ်မာနာနဲ့ဒိဋ္ဌိနှစ်ခုပဲပြထားတယ်သရတရားအမိပြပြီးတော့တတ္တဥပနိတာယမနံဇဗ္ဗေတိဒိဋ္ဌိငနာတိအဲဒီမှာမာနာဒိဋ္ဌိနောက်မှာဒီနှစ်ခုပဲအဓိကပြနောက်တစ်ခု တဲ့အားပီဝါတော့သီလသီလဆောက်တည်မှုအကြောင်းပြပြီးတော့ငါတို့ကသီလလုံနေဟေဆိုပြီးတော့သူများကိုနှိမ်ချကြည့်ကိုကိုကိုမြောက်ပင့်ချင်တယ်မာနဖြစ်ဘာမှမဆိုင်ဘူးသူဘာသာသူသီလရှိရှိမရှိရှိကိုသီလရှိကိုအဲ့အတွက်အပြစ်ကင်းကောင်းတဲ့ချုပ်ဘေးမှာကိစ္စပြီးနေသူများသွားထိခိုက်ဘယ်လိုထိခိုက်လဲကိုကိုကိုမြောက်တော့သူများကိုသွားနှိမ်ချတာအထင်သေးတဲ့အကြည့်နဲ့ကြည့်တယ်ကိုကိုကိုတော့အထင်ကြီးတယ်အဲ့ဒါအကုသိုလ်တက်တာပဲ အဲ့ဒီလူတက်လို့မရဘူးတဲ့ပထမမှပြတာဥပနိတ္တရာမှာအဲ့ဒီလူနီးနေအကုသို့တက်နိုင်တယ်တဲ့ပျက်စီကောင်းကိုမကောင်းသလိုတွုံးလိုက်တာဒီတော့ဒီငါးခုအကြောင်းပြုပြီးဗာဖြစ်လဲမာနာတွေဖြစ်မယ်ဒိဋ္ဌိတွေဖြစ်မယ်ဆိုရင်တော့မာပြီတဲ့အလင်းနဲ့နေပြီးတော့အမှောင်နဲ့ရောက်တဲ့လူလိုပဲဟိုကိုကိုတိုက်ပေါ်ကနေအောက်ကိုခုံချတဲ့လူလိုပဲတိုက်ပေါ်မှာကောင်းမွန်မွန်စိတ်ကြကြနေနိုင်ရတာနဲ့အောက်ခုံချလိုက်တော့ဒုက္ခရောက်တော့တာပေါ့ အတတ်တည်းလာဒုဋ္ဌစာကပညာကတော့အကောင်းနေပြီပဲအကောင်းကိုဘလို့တွုံးလိုက်လဲမကောင်းသဖြင့်တွုံးလိုက်တဲ့အတွက်ကြောင့်အကုသို့ဖြစ်သွားတယ်အဲ့ဒါလို့မတွုံးရဘူးတဲ့ဓာတိတဲ့အခါမှာမိမိတို့ကသတိထားပြီးရှောင်ခြင်းဟာရှောင်မှလည်းပဲဒီလိုဖြစ်မျိုးမရောက်မှာမသိရင်တတိမထာဒ်တတိမထာရင်မရှောင်နိုင်ဘူးမရှောင်နိုင်ရင်အကောင်းကနေပြီးတော့အဆိုးဖြစ်လာနိုင်တယ်အဲနောက်တစ်ခါ อากุโลเน่ปัตเตပြီးတော့သရတရားအကြောင်းပြပြီးတော့ကုသိုလ်ဖြစ်မယ်အကုသိုလ်ဖြစ်မယ်အပြာကရတဖြစ်ပေါ်တော့ထားကြယ်နောက်ပိုင်းမှာပြောမယ်အာကုသိုလ်ကလည်းရောက်လာအာကုသိုလ်ဘယ်နှမျိုးလဲ6မျိုးအာကုသိုလ်6မျိုးကรากโดตะโมหะมานะဒိဋ္ဌိปัตถนา6မျိုးတိတ်အရာเจราအာကုသိုလ်ကိုအမိပြပြီးတော့ဘာဖြစ်မလဲအာကုသိုလ်ကတော့အဓိကပို့ဖြစ်ဖို့များတယ် အာကုတောကိုမိပြုတ်ပြီးတော့အာကုတောကအဓိကပိုဖြစ်ဖို့များတယ်ဘလို့ဖြစ်လာမလဲရာဂံဥပနိဒါယပါဏဟနတိဆွဲလန်းမှုကိုအเจ้าပြုတ်ပြီးတတ်မယ်အာကုကဘာဝမှာထင်ရှားနေတာဆွဲလန်းမှုကိုအเจ้าပြုတ်ပြီးတတ်မယ်တယောက်ယောက်ကိုကြိုက်တယ်ကြိုက်တဲ့အခါမှာမရဘူးမရရင်တတ်တယ်ကွာတပ်လိုက်တယ်မစားရတဲ့အမဲသေးနဲ့ပဲမယ်ကွာဆိုကိုမစားဘူးသူများလည်းမစားကြနဲ့ဆိုဖြက်စီပလိုက်တယ်ရာဂံဥပနိဒါယပါဏဟနတိ ဗာမှုတခုဖြစ်လာတဲ့ဇွဲလန်းမှုကိုចောင်းပြူပြီတော့ဒံឧបနိតាយပါណဟနတိတော့ဒါထွက်လို့တတ်တာလည်းရှိတယ်တော့ဒါထွက်တဲ့အဇွဲလန်းကြောင်းမဟုတ်ဘူးတော့ဒါမွေးထားတဲ့သူကတော့ဒါကြီးတာပဲတော့ဒါကြီးရင်ဘာမှဇွဲလန်းလို့တော့မဟုတ်ဘူးမဇွဲလန်း तू ကတတ်ချင်ရင်တတ်တာပဲယံဖြစ်တတ်တဲ့ပုံကိုယံဖြစ်နေကြပုံကိုသိပ်ယံဖြစ်နေတာသဲနေကြပုံကိုသိပ်သဲနေတာ၎င်းပြောဆဲလေးနဲ့ပါ အဲဒေါသကြီးတဲ့ပုဂ္ဂိုလ်ကလက်ကပါပြီဒေါသကရှေ့သွားလက်ကပါပြီဒေါသတွေစူထားလောင်ထားမြွေးထားမြူထားတဲ့အတွက်ကြောင့်အဲတော့ဒေါသံဥပနိတ္တာယပါဏဟနတိဒေါသကြောင့်လေတတ်နိုင်နေတတ်မှုဖြစ်လာနိုင်နေမောဟမောဟံဥပနိတ္တာယပါဏဟနတိမသိလို့တတ်တာအဋိညာမရှိတော့တတ်ခြင်းဖြတ်ခြင်းကြဟောတငါဖလောင်းနေမသိညာမရှိကြတတ်ကြဖြတ်ကြ န <c oughs> ော်တကြဖြကြအရင်းညာမရှိတဲ့အတွက်တကြဖြကြလက်ရင်လာတဲ့အခါကျတော့ဒါရာတို့ကကောင်းနေထင်းတယ်မောဟဉာဏ်မရှိပဲအမောဟကြောင့်လည်းတမှုဖြစ်နိုင်တယ်မာနဥပနိဒ္ဒာယပါဏဟနတိဟာမာနထောင်လွှားမှုကြောင့်လည်းပဲတနိုင်အခုကေလူငယ်တွေဘာသာလဲရှိမယ်ယာဒုအာနာလဲရှိမယ် မတော်တဆပခုံးလေးတိုက်မိအာမနာဟာငါလာပခုံးနဲ့တိုက်လာသက်ကွာဆိုအဲ့ဒီမာနာအကြောင်းပြူပြီးတော့သ మ్ము ရိယာဖြစ်နိုင်တယ်ငါတို့ဘာလို့လာထိရတယ်လဲဘာလို့လာပြောရတာလဲဆိုတာမာနာတွေဘာမှမဟုတ်ဘူးတကယ်ဖြစ်ရလေကဘာမှဟုတ်တာလဲမဟုတ်ဘူးစကားလေးတစ်ခွန်းမာယုံနေအသက်ခံရないမာနာကြီးတဲ့ပုံစံတွေ ਨੇ သွားရှင်မိလို့ရှင်အဲ့လိုဖြစ်ရတတ်တယ် နော်ရကဒိဋ္ဌိထိဥပနိဒ္ဒာယပါဏဟနတိဒိဋ္ဌိအယူမအယူမလို့လည်းပဲသတ်ခါအတတ်အယူမကြောင့်သတ်နေကြတာတွေအများကြီးခုခေအယူမမာအမာဆိုအမာရွှင်းသွားယူကြတယ်တကယ်ထင်ရှားမရှိတဲ့ဘုရားသခင်နေဖြင့်ရှင်နေအယူမနဲ့လက်ခံယုံကြည်ထားတယ်ပုဂ္ဂိုလ်သတော်၀ါတွေအနေနဲ့လက်ခံယုံကြည်ထားတယ်အဲဒီယုံကြည်မှုကြောင့်အယူမမှုကြောင့် นั่นเนี่ยဖြစ်နေကြတာလေတပုံကြီးဒိဋ္ဌိឧប ಾನ ိတายပါณหนะတိအယူမှဒိဋ္ဌိဆိုတော့အယူမှကြောင့်အတက်ပြတ်တာတွေလည်းရှိတယ်တချို့တိတယ်လေတချို့ကပြောတယ်ตတ်ကောင်းတယ်กว่าตတ်ကောင်းတယ်ตတ်ပီစားมากุตุยาတာဆိုတော့ဒါအယူမှဗောตတ်တယ်ဆိုတာตတ်ขันธ์อะไรปกคลแล้วไปกาวมั้ยล่ะตတ်เเปกโกก็แล้วเบมาตวาปีไส้กาวเจตนากาวเนี่ยตတ်ไหนมาล่ะตတ်တယ်ဆိုเรก็อตวินธักขังมาดอซาก็บาปีดา ခຸນာထင်ရှားတဲ့ကြောင်းလောဘတို့ရာဂတို့မာနတို့ဒိဋ္ဌိတို့လို့ပြောနေပေမဲ့တတ်တဲ့ဆွေတွေကကြံ့ကြံ့တန်တန်ရဲရဲဆက်ဆက်ဒေါတာကဋ္ဌခံအတွင်ဋ္ဌခံအပြင်ထဲ့ထားပြီးသားဒေါတာကြောင်းတားရကြီးပဲဘယ်ဘုရားသခင်ကြောင်းမှာတတ်တယ်ပြောပြောဒေါတာပါရာကြီးပဲတတ်တဲ့သရာအေးစီစီသူတို့ကပြောတော့သွေးနဲ့တတ်တယ်ပြောတာဒါလက်ရင်နေတာ ਉਹ ပဲပြောတာတတ်တဲ့ဆွေတွေက သူ့ကိုတတ်ချင်တဲ့စိတ်မုန်းတီးတဲ့စိတ်မကျေနပ်တဲ့စိတ်ကအတွင်းတက်ခံအဖြစ်ပါပီးတာအဲဒါတတ်ကောင်းနေလို့ယူတဲ့အယူဒိဋ္ဌိအယူမှားကိုဥပနိဒာယအကြောင်းပြုပြီးတော့ပါဏဟနတိ၌ကြတယ်တတ်တော်ဝါတွေတတ်ကြတယ်ဣစ္ဆလံပါတာဆိုလို့ရှိရင်နှပ်ပြီးမှစားအရှင်တတ်ပြီးမှစားငားလေးတွေလဲလီနှပ်ပြီးမှစားလဲเจ้าသွေးကိုကုံအောင်ဖောက်ထုတ်ပြ တို့ကောင်ပေါတော့ပြစ်ပြီးတော့မှသာသွေးရော့စားခွင့်မရှိအဲ့ဒီဘာသာယူဝါရမှာသွေးစားခွင့်မရှိသူတို့ကအဲ့ဒါလောတပ်ပြီးစားရတာမှာမှန်နေဒါမှဖရာအကြိုက်တယ်သူတို့တို့ကောင်းမှုဖြစ်တယ်အယူမှားကုန်ဒိဋ္ဌိအတ္တခံရတဲ့ပုဂ္ဂိုလ်ပဲကောင်းမှလဲကိုယ်ကလေးကြတော့ကြောက်လိုက်ကြတာသူတို့သူများကြတော့လဲ့ပင်ဖြတ်တတ်တယ် တို့တော့ကြ래ကြတော့မျက်နှာဖုံးကြီးဆွတ်ထားတယ်ទីမှာဆိုလို့ဟိုကទីရင်ပြန်တုတ်ပြန်มาဆိုလို့တို့တော့တရားမကြတယ်တရား नी လမကြတယ်ပုံကိုတည်းအခုတန်ကြားနေရတဲ့ဒါဒီမြို့ပြုတ်တော့มาပါမြို့ပြုတ်တော့มาတလောက်ရိုင်းစိုင်းရဲ့ဆက်ယုတ်มาတို့လိုလောက်တာကောင်းမွန်မတိမကောင်းမွန်မတိအယူမအဲ့ဒါဒိဋ္ဌိခေါ်တယ်အဲ့တော့ဒိဋ္ဌိဟာဒီယူမကြောင့်တတ်တာတွေလည်းရှိနေတယ်ဘုရားကဒီမှာထောက်ပြထားဒါအကုသူကနေအကုသူကိုသွားနေတာတဲ့ အာကုတုကနေပဲတွားလဲအာကုတုကိုတွားနေကြတယ်ဒါတိထားတဲ့ပုံကိုကြတော့ရှင်းတယ်ဒါမျိုးတွေမလာတော့နောက်တစ်ချက်ပဋ္ဌနံဥပနိဒါယပါဏဟနတိတောင်းတမှုကိုเจ้าပြူပြီးတော့သတ်တာဖြစ်တယ်တောင်းတမှုเจ้าပြူပြီးသတ်တာရှင်းကိတုံးဟာရှိပါတယ်ပုံနာတယ်ဒိန်သူမျိုးနွယ်တွေမှာရှင်းတုံးဟာပုံနာမျိုးသွားရှိကြပုံနာတွေဟာအဲဘရင်တွေကိုသူတို့က ပြောဆိုကြငမိတ်ဖัจจသာရှိသည်ဖြစ်မေါ်ဟောကြပြောကြတະ ස ုံတရားတော့เบืดุข္ข์တွေเต่นลาเย่သူတို့มายิปุโซတယ်ဆိုราຊິยิปุโซတယ်ဆိုราဆိတ်เลลีดาတော့เนาะ አለ ลีดาတော့ဟောနောက်တစ်ခါတັດ္တဝါတွေเลลีดาတော့နောက်ဆုံးလူ গো ပါﾞﾞ డే ดาတော့အဲ့ဓာတွေရှိလဲจ้องတွေးနဲ့ยิปุโซရမယ်အဲ့ဓာปัฏธนาဆုတောင်းတာဆုတောင်းဘွယ်အခါနာဤတွေຈင်းပါปัฏธนาဆိုราတောင်းတာမှုဆိုราอาကုโตတွေဘုရားကပြောတာ မမြင so ်ရတဲ ELLE, El other, ့ပုံကိုပဲဖြစ်မမြင်ရတဲ့ပုံကိုပဲဖြစ်ဖြစ်အကြောင်းပြပြီးတော့တောင်းတမှုဖြစ်ရင်အဲ့ဒါတောင်းတမှုတောင်းဆိုမှုတွေဆိုရင်အကုသုအဲ့ဒီပတ္ထနာဆိုတော့တောင်းတမျှော်မှန်းပြီးတော့ရိပ်ပူစော်တဲ့လုပ်ငန်းမှတတ္တာတွေဖြတ်တာတွေပါဝင်တယ်စိတ်လေလီတာတွေနှွားလေလီတာတွေလူစတဲ့တာတွေအများကြီးရှိတယ်ရှေ့တုန်းကလည်းရှိတယ်အခုလည်းရှိတယ်နောင်လည်းရှိအောင်ပါပဲဘာကြောင့်လဲဆိုတော့အဲ့ဒီပတ္ထနာဆိုတာ မတိမမတိကြပဲတောင်းတမှုကိုအเจ้าပြုတ်ပြီးတော့တောင်းဆိုမှုကိုအเจ้าပြုတ်ပြီ आ, းတော့အဲ့ဒီလိုတတ်မှုတွေဖြစ်ကြတယ်။အဲတမန်အဖေလူတွေကလူတတ်မှုတစ်ခုဖြစ်လို့ရှိရင်တတ္တဝါတွေတတ်တဲ့ကြီးစားတခုဒေမှုသုံးမှုဖြစ်လို့ရှိရင်ဟာပြောကြအာရသာသူကနဲ့သူဘာဝကံမကောင်းလို့ပါ။အเจ้าကအဲ့ဒီကံကိုပြစ်ချလိုက်ကြ။ဘုရားကတော့ဥပနိတ္တိယပစ္စည်းမှအเจ้าရှာကြည့်တည်း။ဘာဖြစ်လို့တတ်လဲဆိုတာဒီတတ်မှုကြီးဟာ ပါးကြောင်းသားရယ်ဆိုတဲ့အကြောင်းနေပေါ်လာမယ်အေးဒါဆိုရင်ဒီတတ်မှုမဖြစ်အောင်မလုပ်မလဲအဲ့ဒီအကြောင်းနေမဖြစ်နဲ့ဗောတဲ့အဲ့ဒီအကြောင်းမဖြစ်ရင်တတ်မှုဖြစ်တော်မလားမဖြစ်တော့ဘူးတခါတည်းရံတ်တာမိမိတို့ကတွေ့တယ်ဟာကမကောင်းလို့တတ်ခါရမဟုတ်ဘူးအကြောင်းကိုကြည့်ကံမကောင်းလို့တတ်ခါရဆိုရာကံကိုရမ်းပြီးတော့ပြစ်ချလိုက်တာတလုံးတုံးကသတင်းကြားတဲ့ဘာဟိုမော်တယ်မဆိုလာပါဆိုလာအဲ့ဒါလေပင်ဓာတ်နဲ့ထိုးခါလို့သိရတယ်ဆိုရာ ဟာသူအကံမကောင်းလို့တည်တာမဟုတ်ဘူးတတ်တဲ့ကောင်းကအเจ้าကြိလိုက်တော့ရာကအဆွဲနဲ့တတ်တာဓာမမဟုတ်သူသေးတမလို့လို့ဘာလို့ပြောတော့မောဟဘောငကြောင်မလို့ကြောင်လို့တတ်တာဆိုတော့အเจ้าပြချက်ကဟိုမှရှင်းနေပြီဥပနိတ္တရပါဒီအเจ้าကြောင်တတ်တာဟိုကံမကောင်းလောတတ်ခါရာမဟုတ်ဘူးအဲ့တော့အတတ်မခံခြင်းဦးဆိုရင်အဆွဲလမ်းမဖြစ်အောင်နေတတ်နိုင်သည်မြတ်နောက်တစ်ချက်ကကိုယ်ကိုအဆွဲလမ်းမဖြစ်အောင်ရှောင်တိမိနေနောက်တစ်ချက်ကဘာလဲဆိုတော့ အဲ့လိုပေါ်ကြောင်ကြောင်ကောင်းနေဆိုရင်ရှောင်မောဒါပဲရှိတာပေါ့မောဟဓမရှောင်မဲရာဂဓမရှောင်မဲဒေါသဓမရှောင်မဲကြောင်နိုင်သမ ्या ရှောင်မောမရှောင်နိုင်လို့ဖြစ်လာရင်တော့အဲ့ဒီတော့မှကံကိုပုံချလိုက်လို့ရ။အာကံငါပြောစုံမာဝါရဲအပြုမှုနေတိုင်းမာဝါရဲဆိုပြီးတော့ကံဘက်ကိုလက်ချလိုက်လို့ရ။ဘိုးဘမအเจ้าကဒီလိုတတ်မှုဖြစ်လာတယ်။ကိုကိုတိုင်းကလည်းတတ်မှုကိစ္စမျိုးကျွလုံတော့မယ်ဆိုရင်ဒီအเจ้าဒီเจ้าတတ်မှုဖြစ်နိုင်တာလို့ဘုရားကထောက်ပြထားတော့ဒီเจ้าမရှိရင်ကိုပဲတော့မှမတတ်တော့ဘူး။ ဒီခြားလေမိမိတို့ကရာဂအစွဲမရှိရင်ဒါနဲ့ပတ်သက်ပြီးတတ်เสียอาจအောင်မရှိတော့တတ်မှုလုံသွားတဲ့ပုံကိုဖြစ်လိမ့်မယ်။ဒါကအเจ้าပြုပြီးတော့အဲဒေါသအเจ้าပြုပြီးတော့တတ်မှုဖြစ်တဲ့ဆိုရင်ကိုဒေါသနဲအောင်ပေါအောင်ကျင်းအောင်လှုပ်ထားရင်ဒေါသနင်းနေတဲ့တော့မတတ်နိုင်တော့မတတ်နိုင်တော့ရင်တတ်မှုဆိုတာမဖြစ်ပေါ်လာတော့ကို့အတွက်ကို့အတွက်ဒီတော့ဘုရားကဒါ၄ပြထားတယ်။ကြည့်အဲ့တော့ကြည်ထားရဲဒီမှာရာဂဒေါသမောဟမာန ဒိဋ္ဌိအယူမအယူမမှာရာဇာပုဂ္ဂိုလ်တွေသွားမပြောနေအောင် ਨੇ မိမိတို့လည်းပဲဗုဒ္ဓဘာသာတွေမှာခရတရားတန်ခါစစ်စစ်မှန်မှန်သဘောပေါက်ဉာဏ်ရောက်ခဲ့ရင်ကိစ္စမရှိဘူးသဘောမပေါက်ဉာဏ်မရောက်လို့ငါတို့ကဗုဒ္ဓဘာသာပဲဆိုရတဲ့အယူနဲ့စွဲပြီးတော့ဒိဋ္ဌိဆိုတဲ့အယူမဖြစ်သွားရင်အစွန်းရောက်ဆိုတာဖြစ်သွားတယ်။ဗုဒ္ဓဘာသာလား ठी ချာမှာပေါ့တာမှာပေါ့ဆိုပြီးတော့အဲ့ဒါပါဖြစ်သွားလဲဒိဋ္ဌိအယူမကနေတတ်မှုဖြစ်တာ ราคุโตမဟုတ်တော့ဘူးတဲ့ဘုရားကကုသိုလ်မှာအဲ့ဒီအယူဆွဲတွေပါလားမပါဘူးကုသိုလ်မှာတတ္ထာတိလဒုဋ္ဒစာကပြင်းညာတရာတရားကြောင်တတ်တယ်ဆိုတာလည်းမရှိပါဘူးဘုရားတရားသင်ကယုံကြည်တဲ့ကံကံအကျိုးတရားယုံကြည်တဲ့တရာတရားကြောင်တတ်တယ်ဆိုတာမရှိပါဘူးတတ်တယ်ဆိုတာကဒီအကုသိုလ်ကြောင်တော့ဒီရာကအဆွဲကြောင်ဒိဋ္ဌိအယူမှားကြောင်မောဟအတိညာဉ်တုံးလို့ဒေါသမကျေနပ်လို့ဓါရသတ်ကြတာ ဒီမှာเจ้าင်းပြทาแกดิร้อโหบะกะกุตุโกหมูกุตุโระเป็ญผิดနေတဲ့ပုဂ္ဂိုလ်တာกุตุโกတာစီเป้ซို့ကာွယ်ထားတဲ့ပုဂ္ဂိုလ်တွေအတွက်衲မှုဆိုတာဘလို့မဖြစ်နိုင်တော့၎င်းဘယ်မှာတခါတည်းရံမှာဒါမသိတဲ့အခါကြတော့ဗုဒ္ဓဘာသာတွေလဲထတတ်ကြတာ၄ရှိထိုးကြခုတ်ကြแย่ကြแน่ကြသူစီอ่ะลาโลโกစီอ่ะเปียนเหนกว่าဆိုပြီးတော့ဘာသာရဲอยู่อ่ะဆိုแล้วเซ่ကြโซ่ကြเอไรเบยอ่ะนี่ลาแลဒိฐธิอยู่มา รากอสวะดอดะไม่เจนั ALLY, enroll, ่มุมานะทองลัวมุโมหะอติญญาไม่ရှိมุဒီကနေลาကြတာတဲ့အဲ့တော့ဒါဆိုရင်ပြဒနာတွေညိမှုတွေအကယ်၍များတစ်ကဘာလုံးတတ်မှုတွေမဖြစ်စေခြင်းမပါဘူးခိုးမှုတွေမဖြစ်စေခြင်းမပါဘူးဒီအကြောင်းကိုပြိပပါတဲ့รากอสวะလမ်းကိုရှင်းပြအမယ်ดอดะไม่เจนั่มุကိုလျှော့ချနိုင်အောင်ကြိုးစားအမယ်โมหะอติญญาไม่ရှိတာရှိအောင်បំពိုးပေးရမယ် အဋိညာတို့တဲ့မြင့်မာစီရေးအတွက်ကူညီပေးရမယ်။မာနကြီးနေတာတွေကိုအနှိမ့်ဆနဲ့တရားပြပေးရမယ်။နောက်တစ်ခါဒိဋ္ဌိအယူမှားတာတွေကိုဖျောက်ပေးရမယ်။အယူဆွဲတွေမှားတာတွေကိုဖျောက်ပေးရမယ်။ပတ္ထနာတောင့်တချက်တွေဟာတောင့်တချက်တွေဟာရာဂတို့လောဘတို့စီးရင်ထဲမှာပဲဝင်နေအတွဲကြောင့်အဲ့ဒါကိုလည်းပဲတားနိုင်သည်မ။မာရွံ့မှုမာရွံ့မှန်တိအောင် ကောင်းနာမှုကြောင့်ဘာမှမဖြစ်လာဘဲနဲ့အကုသ္တရာဖြစ်နိုင်တဲ့အကြောင်းအဓိကကတော့အတိညာရှိစေသောဒါကိုပံပူပေးနိုင်ရမယ်တင် जा ပေးနိုင်ရမယ်လက်ကျင့်ပေးနိုင်ရမမိကိုတိုင်နားလဲသဘောပေါက်လက်ကျင့်တင် जा ပြီးတဲ့အခါမှာမိမိရဲ့နှီးစရာပတ်ဝန်းကျင်အတိညာမြင့်တင်ရေးအတိညာရှိရတဲ့အတွက်အတိညာမြင့်တင်ဖို့အတွက်အာပေကူညီထောက်ပံ့မျိုးစုံလုပ်ကင်ကြမယ်အဲဒါဆိုရင် 계사ပြီးသွားပြီဟောဘကအာကုသူတွေမလာတော့ဒီဘက်ကဒီဟာကိုမိပြီးတော့ဟောဘမှာဖြစ်ပါတယ်လို့ပြောတာတော့ဒီအမိပြုတ်ချက်မှမရှိရင်ဟောဘမှာတတ်တာလည်းမဖြစ်တော့အာကုသူတည်းအကြောင်းဘက်က6မျိုးရှိတယ်အကျိုးဘက်ကဝေါတဲ့ဖြစ်ပေါ်လာတဲ့ရလက်ဘက်က18မျိုးတော့မနည်းဘူးအဲ့တော့18မျိုးကဘာတွေလဲခုနပြောခဲ့တဲ့တစ်ချက်ကိုအရင်ဆုံးယူကြည့်လိုက်ရာကံဥပနိဒာယ ဆွဲလမ်းမှုကိုចောင်းပြုတ်ပြီးတော့အမှီပြုတ်ပြီးတော့ပါဏဟနတိတတ်မှုဖြစ်တယ်သာရိណ ਆ ရိယတိခိုးမှုဖြစ်တယ်ចိုက်တယ်ចိုက်တော့លុជិនတယ်លុជិនတော့ခိုးတယ်គួរဆိုဒါဆွဲလမ်းမှုក៏នេះခိုးမှုဖြစ်တာรา கன் ឧប ಾನ ិតายပါဏဟနတိ ਆ ရိណ ਆ ရိယတိခိုးမှုဖြစ်တယ်មូទาបណតិលែងပြောដែរទីဖြစ်တယ်មូទาបណតិលែងပြောမှုဖြစ်တယ်ពីទ ುನ ံបណតិរ ாக អសွဲလမ်းជីပြီးတော့ ဂုံးတိုက်ဇ가တွေပြောကြ။ငါကိုချစ်ပါစေသူတို့အချင်းချင်းမုန်းပါစေဆိုတဲ့ပိတုဏဂုံးတိုက်တဲ့ဇ가တွေ၊သွေးခွဲတဲ့ဇ가တွေပြောကြ။ဘရုဒံဗနတ္တိဆဲကြဆိုကြ၊ကျန်ကြန်တန်န်ပြောကြ။အကုသူတွေအကုသူတွေ။ဘာနဟနဒီတတဲ့အရိနဟနဒီခိုးတယ်။မုဒ္ဒဗနတ္တိလိန်ပြောတယ်။ပိတုဏဗနတ္တိဂုံးတိုက်ဇ가ပြောတယ်။ဘရုဒံဗနတ္တိဆဲရည်ကျန်တန်တဲ့ဇ가ပြောတယ်။ တန်ဖန်ပလပတိအယေမယဖမယပြောကြဆွေလမှုအကြောင်းပြုပြီးတော့အယေမယဖမယတွေပြောကြတယ်တန်ဖန်ပလပတိအဖြစ်စကားပေါသုံးမတဲ့တဲ့စကားတွေပြောကြတန်နေဆိုင်နဒီအဲ့ဓာတွေကတော့အကုသိုလ်တွေမှာဖြစ်နိုင်ကြီးတွေကိုဘုရားကထုတ်ပြောသွားတာတန်နေဆိုင်နဒီဆိုတာဒုရဝခြံစည်းရိုးဖျက်တာတွေနော်ဒုရဝအိမ်တွေကိုဖျက်ဆီးတာတွေတန်နေဆိုင်နဒီနေလောဘဟရတိပုံအောင်ပြီးလွတ်ရတာတွေ ပရပန္တိကေ सरी သူရဝပိုင်တဲ့ကျွလွန်တာတွေပရဓာရံကေ सरी သူရဝတာမရတွေစောကဖြည့်စီတာတွေနောက်တစ်ခါပရဓာရံကေ सरी ကာမဂတံကရောတိယွာဖြက်တယ်ယွာလိုက်ကိုဖြည့်စီဖြစ်တယ်နိကမဂတံကရောတိမြို့ကြီးတွေဗျာကြတော့ဘုံတွေကျဲပြစ်တယ်ဒါမျိုးတွေဗျာလက်ထက်တွေကပြတာတယ်အဲ့ဒါနောက်တော့နောက်ဆုံး၅ချက်ကတော့နည်းနည်းရေးကြည့်တယ်မာတရဟံတဝါဇီဝိတာဝရောပေတိအမေတော်ပြန်တတ်တယ်တဲ့ဆွဲလမ်းမှုကြောင့်ပြူပီးတာ ဆယ်လမှုအကြောင်းပြုပြီးတော့အမိတတ်တဲ့ပြီးတရံဟန္တော်ာပြီးတရံဇိဝိတာဝရဘေတီအဖတ်တတ်တဲ့ပဉ္စနန္တရိယကံ၅ချက်ပါအမိတတ်တဲ့အဖတ်တတ်တဲ့ယဟန္တာတတ်တဲ့ဖရာကိုမကောင်းတဲ့စိတ်နဲ့ဖြည့်ဆီးတယ်သွေးစိမ့်တရားံပြုတယ်ဒုဋ္ဌေနာစိတ်ဒေနာတထာဂတတာလောဣတံဥပါရီတိတန်ကံဘေနတိတန်ကာသင်ခွဲတယ်၅ခုပဉ္စနန္တရိယကံ၅ခုအမိတတ်တဲ့အဖတ်တတ်တဲ့ယဟန္တာတတ်တဲ့ဖရာကိုသွေးစိမ့်တရားံပြုလောက်တယ် ငါတင်းခွဲတယ်ငါးခုအဲ့ဒါအာကုတ္တူ၄အာကုတ္တု၁၈မျိုးကအဲ့ဒီမှာ၅မျိုးပုံဘက်ကတတ်တာတွေခိုးတာတွေလိမ်ပြောတာတွေဂုန်းလိုက်စကားပြောတာတွေဉာဏ်နဲ့စကားပြောတာတွေပြင်ပြင်းစကားပြောတာတွေအဲ့ဒါတွေအားလဲစင်လိုက်လို့ရှိရင်အလုံးပေါင်းနောက်ဆုံး၅ခုနဲ့ဆို၁၈ခုရှိတယ်ဒါပေမဲ့အဲ့ဒါကဖခင်ကြီးရေဘုံရသဘောတရားပါ အရာတော့အသေးစိတ်မသိလေကိစ္စမရှိပါဘူးအဓိကလိုရင်းကြတာကပြန်သဏ္ဍာန်တရီကငါးခုဖြစ်နိုင်တယ်ဒီဆွဲလမ်းမှုကနေပြင်းထန်ထန်ဖြစ်နိုင်တာအဲရှေ့ပိုင်းမှာတတ်မှုခိုးမှုလိမ်မှုဓာရီကပြင်းပြင်းထန်ထန်ဖြစ်နိုင်တယ်အဲဒါတော့သိထားရင်ရအဲဒီတော့အခုလောကကြီးထဲမှာမကောင်းမှုဒုစရိုက်ကျွလွနေကြတာဘာကြောင့်လဲဓာတ်တွေအကြောင်းငါးအတွဲကြောင့်တားကြောင့်သမီကြောင့်မဟုတ်ပါဘူးတဲ့ဓာရီအကြောင်းပြုပြီးဖြစ်နေကြတာ ราคะโธตะโมหะมานะไดฐิฐิปัฏธนาดี6ข์คู่จอกဖြစ်နေကြတာဆိုတော့အဲ့ဒီ6ခုကိုရောအောင်ပါအောင်နဲအောင်ပျောက်အောင်ပြုလုပ်わมาဗောတဲ့ဒါကိုအတိပေးရမှာဗောလူကြီးတွေอ่ะမိมิတို့มาอาตมะมิเมี้ยမြစ်တွေရှိကြသူတို့ကိုအတိပေးထားသူတို့ကိုအတိပေးထားသူတို့ကိုဆွဲလမ်းမကြီးစီ ਨੇ လူချင်းတတ်မှတ်မှုတွေအာမကြီးစီ ਨੇ ဒေါသတွေမကြီးစီ ਨੇ အဋ္ဌိညာန်တုံးတာတွေမဖြစ်စေနဲ့အယူမှားတာတွေကိုမဖြစ်စေနဲ့မာနထောင်လွှားတဲ့ကြွတာတွေလူမုန်းခံရပြီးတော့ဘာမှအကျိုးမရှိတာတွေကိုနားလေသဘောပေါက်အောင်ပြောတာတောင်းတချက်တွေလည်းပဲမလာစေနဲ့တောင်းတပြီးဘာမှမရပဲနဲ့တောင်းတပြီးတော့ဘုဘ္ဗမသူများစည်သေးရမယ်ကိစ္စမျိုးတွေဖြစ်ပေါ်လာမှာကိုပြောထားပေးပါတဲ့အဲသူတို့အဓိကတော့အဋ္ဌိညာန်တို့တဲ့မြင့်မာစီရေးပဲအဋ္ဌိညာန်တို့တဲ့မြင့်မာနေရင် မလौတော့ဘူးទីသွားပြီဘလိုနည်းနဲ့မှကိုတားမျိုးတွေမဖြစ်ပေါ်တော့အဲတော့တကယ်ကောင်းမှုအတွက်ဆိုရင်ဒီအာဟုသောကိုပိတ်ဆို့တာကအကောင်းမှုပဲအာဟုသောကိုပိတ်ဆို့နိုင်မှကုသိုလ်မရှိရင်နေပါစေဦးအာဟုသောကိုပိတ်ဆို့နိုင်ရင်တော့တော်တော်အေးချမ်းသွားပြီတာမှုခုမှုလိမ်မှုကောင်းမှုတွေမရှိတော့ကုသိုလ်မလौနိုင်အောင်နေအောင်အာဟုသောကိုတော်တော်ပိတ်ဆို့နိုင်ရင်တော်တော်ကောင်းသွားပြီကိုဘာသာကိုကတ်စီနေလို့နှမျောလို့မပေးရတာသာ နော်ဘာဝနာတရားတွေမပေါ်တာဒါ ਉ အကုသို့ကိုအကုသို့မှန်တိပြီးတော့ရှောင်ပြီးနေနိုင်နေဆိုရင်ဒါတော်တော်လေးဟုတ်နေပြီတဲ့အဲဒီပုဂ္ဂိုလ်ဟာသူ့အတွက်ပဝန်းကျင်ကအနှောက်အယှက်တော့မဖြစ်တော့ဘူးအ ਨੇ စုံအဖက်သူ့ကြောင့်ဘေးရန်တွေတွေမဖြစ်တော့ဘူးကောင်းကောင်းသွားပြီပဝန်းကျင်ကောင်းသွားပြီသူ့အတွက်လည်းထိုက်လျောက်ကောင်းသွားပြီခဲဒီတော့ဒါမိမိတို့တိထားမယ်အချက်ဥပနိတ္တိယပစ္စည်းမှအဲဒါလိုအသေးစိတ်ပြတယ် หืมนอกติเจจะรอชื่อมาอกุโตก็တော့เฮบีผิดลาแก้ยินเบลูเมียภีสิ้นจามะแลဆိုတာอกุโตก็หนีไปတော့เด้กุโตก็เปลี่ยนแปลงในอัชเชตี้สีเดนอกอุปมาอนินเนี่ยส่วนยินคุณน่ะร้องว่ากุโตวะเนี่ยอกุโตจารอปชศีคองกูเผ็ดสีปะไลเตะทูปชศีคองกูกองๆไม่ต้องแม้เนเผ็ดเปะไลตาตระติยาจอมปีมานะภิดิจิภิ ဟာပြည့်စည်ရတော Church, Halo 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 Halo. ့កောင်းណែအទៅမတဲ့တော့အកုံពេស្ស៊ីកုံហោဟာအគុទោកាနေကုទោកੋဖြစ်ဖို့ត្រូវចារတော့លោកាឧបុមាស្ွန့်ពេស្ស៊ីកាណីពីរលោកាមកស្ွန့်လိုက်တဲ့ពេស្ស៊ីទេឈីដែរស្ွန့်ពេស្ស៊ីកាណីពីរអកောင်းភិរអំပြန်ទៅណ่ะលោកលុយយាទេព្រះហោអគុទោកੋអមីពីពីរကုទោភិលលុយយាទេអគុទោកੋអមីពីពីរကုទោភិតតែអមាជីရှိទេ ဆုံးပစ္စည်းကိုအသုံးချနိုင်တဲ့အတွဲကြောင့်စုပါရရတယ်ဆိုတဲ့သဘောပဲခဲရိုက်တော့အဲ့ဒီမှာဘာလာလဲတဲ့အကုဒ္ဒောကတော့ပထမ6မျိုးမိမိတို့ကြားထားပြီးပြီနောက်ရခဗနမျိုးလဲ18မျိုးအာအမကြီးအဲ့ဒါကိုပြန်ပြီးတော့ကုဒ္ဒောဖြစ်အောင်ဖြစ်ခဲ့ပြီးရင်ဘလိုများပြောင်းလဲချာမလဲတဲ့ကောင်းမှုတွေဘလိုများဖြစ်ပေါ်နိုင် እንደ လဲတဲ့အဲဗုဒ္ဓဥဆုံးရာဂံဥပနိဒာယ รากันอุบะนัยตายะรากอซวยเจ้าอบิゅภิร่อธานันเตติอซวยลั้นลุหลู่ตาสิเตอากุโตโกอหมิบิゅภิร่อธานะกุโตผิดตาดาอะอ้ายจีบาเวตะโชโกจีญูเนเดะบงญีสิเตบงญีซวยดาบ่อโกเตียอาทุเนเดะเนี่ยสิเตเตียซวยดาบ่อเอร่ารากอซวยลั้นซอดารากเอรี่อซวยเจ้าอบิゅบิยัยเนี่ยตวหลู่จาฮาดารากเจ้าอบิゅภิร่อ အကုဒိုလ်ကိုအကြောင်းပြုပြီးတော့ကုဒိုလ်ဖြစ်တာရှိတယ်တိလာလဲဒီတိုင်းပါပဲဦးဇင်းတို့မျိုးဓကမကြီးတွေရှိကြရံလုံးမကြီးတွေចောင်းနေအများကြီးရှိတာကို့ចောင်းចាំလာပြီးတော့ဥပုဘ္သောင်းဥပုဘ္သောင်းနဲ့ဒါရာကလေတုဆွဲနေတာငါတို့ဘုံကြီးဆိုပြီးတော့အဲ့လိုဆွဲတာမရှိလည်းပဲအဲ့ဒီចောင်းသွားတာပဲនីរេយាទ ዋ បလားဘာလို့ကြော်လာကြီးဆိုက်ကားကလည်းកုန်နေတယ်មိုးយွာយွာနေပူပူဒုက္ခရောက်နေတယ်ဟင်မဖြစ်ဘူးဒီចောင်းမွဲသွားမယ်ဆိုတော့အဲ့ဒါรา கன் ឧបနိតាយ ဘဝမှာကုသိုလ်တော်ဖြစ်ပါတဲ့ဒါနတေတီတီလန်သမารီယတီဥပောထရကမ္မံကရောတီဟောယတံပတံတွေ့ကြရကြောင်းတော့လည်းမတက်နဲ့ပေါ့လေမမှန်ကန်ကန်ဟိုတရားဘာဝနာလဲဟောပြောကြောင်းနေရှိကြပါရဲ့နော်တတ်နိုင်သမ ्या ကုသိုလ်ကောင်းမှုဖြစ်ပေါ်တဲ့နေရာတွေရှိကြပါရဲ့အဲ့တော့ဒါဘာပြောချင်တာလဲဆိုတော့ဒါကဆိုတဲ့ဆွဲလမ်းမှုចောင်းပြူပြီးတော့ကောင်းမှုဖြစ်နိုင်တယ်ငါဆုံးဖြစ်စီတဲ့ကနေဒါမိုက်တဲ့ကနေရွှေရတာပဲ တရလိုလှုပ်လို့ရတယ်တဲ့အဲ့ဒီကောင်းမှုကုသိုလ်ကမလှုပ်နဲ့လို့ပြောတာမဟုတ်ပါဘူးအစွဲကိုမမှန်ကန်ကန်အသုံးချရင်ကောင်းမှုကုသိုလ်ဖြစ်တယ်ကောင်းမှုကုသိုလ်ဖြစ်တယ်မှန်ကန်တဲ့အသုံးချချက်ခေါ်တယ်ဒါကလူသားတွေမှာတရားမရင်ကျက်တေးရင်တော့ဒါလာနေကြမှာကြီးပဲလာနေမှာကြီးပဲဒီတိုင်းပဲသွားနေကြဖခင်ကလည်းအဲ့ဒါခွင့်ပြုထားတယ်ဒါကောင်းမှုကုသိုလ်ဖြစ်တာတဲ့ဖြစ်ကောင်းနေတဲ့တလောတုန်းကမြို့မှာ โอมณิการุ่งอ่ะตะเจ๋งดีนี่ตะเจ๋งมณิการุ่งอ่ะพญามาမျိုးอ่ะဇေဒီကြီးมาအမျိုးသမီးဘက်ကဆိုမြတ်နန်းနှွေဆိုတာရှိအမျိုးသားဘက်ကဆိုရင်ဟိုဘိုးမင်းកောင်တာရှိရကန်းစင်တောင်းเสียတော့လဲရှိရုပ်ထုတွေအဲ့တော့မနစ်ကรุ่งอ่ะဗာဂျုံอ่ะလဲဆိုတော့အဲ့ဒီမြတ်နန်းနှွေอ่ะဗာစိတ်ကူပေါက်လဲမီးတဝါတွင်တီလရှင်ဝတ် ไอ้ดิยุทธี้ตีละฉินอุวจีเนะตั๋วတေ表表表ာ်ต่วยอ่ะตีละฉินโฮโฮบิ๋อปีเลบิ๋อวาชั่วตั๋วတော်ตีละฉินถั่วเป๋อซื่อบ่งญีเปิ่นเด๋บิ๋นผ่องญีต๋ายมะเปิ่นเยอโฮเปียวตี้เปียวเปียวมาซื่อลอปูเซ็งโฮลาเปิ่นเปิ่นบิ๋อเตียฮ้อเปิบาอ้ายร่อฮ้อเปิไล่บาดเเบฮ้อเล๋ซื่อร่อเอ๋ก๋าวมุกุตุผิดต๋าก๋าวเน่ดาเป๋ลีบ่งญีเปิ่นหลู่ดาก๋าวหนาบ่อ ပါကိုပဲចောင်းပြੂពីញ្ញាណຫນွယ်ပဲဖြစ်ဖြစ်ខួយទេលុပဲဖြစ်ဖြစ်바ပဲဖြစ်ဖြစ်သူ့ចောင်းပြੂချက်ក៏ကုទោဖြစ်ဖြစ်អគុទោဖြစ်ဖြစ်ប្រាធនាမဟုတ်ဘူးအခုលੁੱត់ទេលੁੱយក៏ကုទោဖြစ်ពោអីជីដែរအဲ့လိုပြောទ្រើតိတ်តបោចាទ្រើយងជីកោចថាតបៀនខៃលុមិយបូទ្រើអសឿក៏បែပြုတ်មិលវិបត្តនានីតាទេជាមាំៗកងកងលោកមកដែតិပြုတ်တော့មកវិបត្តនាញ៉ានយកတော့មកပြုတ်មើកိចាយីទ្រើបုံទានជីដែរលើយកមកមកမဟုတ်ដែរមဟုတ်တော့ ໂຫຫາດີແນ່ຕາປິໂອຫນີລູແມ່ຍາກ້າວຫມູກໍກ້າວໃນໃດແມ່ບິໂອວ່າແດ່ພະຍາແລະດີໃດບິໂອເກີດດາພະຍາອຸໂພມາ4ດອງຫໍ່ແກ່ດີແດ່ອາພະຍາເລັດແທັກກະຊິມພຽນໂນຕູ້ກະລີໂຕວ່າດໍອະມັດດາລ້ວຍລ້ວຍມາບໍພຽງຕາດໍລີຕະບາກະຕູ້ສໍກະຊາດາອະຍຸກກະລີແນ່ກະຊາດາຕູ້ອະຍຸກກະລີຈູ້ໂຕແລະຈູ້6ໂຕຈູ້ຜິດໂຕດໍຫາອະຍຸກກະລີເຕ ဘုရားပြင့်ပြီးတော့သုံးကပ်မြဲဘုရားနဲ့ရဟန္တာငါတွေဒီယောက်ကလေးအတွက်အမြတ်တန်ပေးဝေဖို့ဆိုပြအဲ့ဒါသူကပြင့်ပြီးတော့ကုသိုလ်ကောင်းမှုလုပ်ဘုရားကအဲ့ဒါကိုချီးကျူးတယ်နေတာကလူလည်းမဟုတ်ဘူးကလေးဆော့လို့ကျိုးသွားတဲ့ယောက်ကလေးဒီယောက်ကလေးအကြောင်းပြပြီးတော့ဘာဖြစ်သွားလဲကောင်းမှုကုသိုလ်ဒါနဖြစ်တယ်တီလာဖြစ်တယ်ဟာအဲ့ဒါဖြစ်ကောင်းနေတယ်ဘုရားကဒါကြောင့်မလို့အဲ့ဒီမျက်နှာနဲ့လူထွက်တော့ဟောပေးလိုက်ပါတယ်ဟာကောင်းနေမြင်တို့ဒါဒီဥစ္စာအရှင်ပြေတယ်လှုပ်ပါလှုပ်လို့ရတယ် เออตรุรู้ตบอจ่าดาบ่อารามะนิกกะดีนิดแลจ่าတော့ไอ้อีเอเซนหน่วยเนี่ยเปออมมิ้นกองถ่อปวยตูอ่ะ40เนี่ย60เนี่ย4นิดเหมี่ยวซะล่ะ62นิดเหมี่ยวซะล่ะนี้ถั่วปวย62นิดหลอกเทนน่ะเออตูถั่วปวยลาเปญออลาบี้เปนเปนออฮ้อไปไล่ป่ะเดเอ้ลุตรุอ่ะตรุคุณาပြောเดเลตรุดีอยู่ซะมาตรุจี้ๆมาๆเปนบะลูนี้เนี่ยมานุ๊กลุย่ามาหมุดออบะยาฮ้อเลจุมาหมอ မကြွပေမဲ့ကောင်းမှုကုသိုလ်ဖြစ်ဖို့အတွက်ဒီပုံစံတွေဟာလို့သူတို့ကိုအခဲခက်ကြည့်ရင်တော့ဟိုဒိဋ္ဌိဒါချံထာကုသိုလ်ကောင်းမှုကတော့ကောင်းတဲ့ဘက်ကိုပြောနေတဲ့ပုံစံတွေ။မဖြစ်လည်းလဲဆိုတော့ဒီအောင်းမင်းកောင်တို့ဆိုတာသူမြတ်တတ်ဖို့မခိုင်းပါဘူးလို့သူမြတ်ကိုသူမြတ်ဟာခိုးဖို့လည်းမခိုင်းပါဘူးလို့။ဟောသူတို့ယူမားတာတာထာနော်ကရောပွဲအုံးပွဲတွေနေတာထာ။သီလကိုတော့သူတို့ဆောက်တည်ဖို့ပြောကြတယ်။ တရဏကုံသုံးပါလေတို့ကလက်ခဏာပဲဖရာကိုွယ်ဖို့တရားကိုွယ်ဖို့တန်ဃာကိုွယ်ဖို့ဓာရီတို့ပြောတာလေအဲ့တော့တို့တို့ရှိတဲ့ဂုံလေးပေါ့အကောင်းလေးရှာပြီးပြောရတာပေါ့တို့တို့ရဲ့အည်သေးဟာလို့လောကမှာဥပ္ပမဟာဖြစ်လူတွေရှိကြလူရည်သွားတဲ့အခါခကြီးသွားတဲ့အခါမှာအာကောင်းတဲ့သူကရှေ့ကတုတ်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 သွားတယ်သွားတူရောက်သွားတာပေါ့တချို့အာမကောင်းတဲ့កောင်ကြတော့နောက်ကနေတုတ်နေတုတ်နေနဲ့ចံခဲ့ ကျန်ခဲ့တော့တချို့စိတ်ကောင်းစေတနာကောင်းရှိတဲ့သူတွေကကိုသွားနိုင်ရသားနဲ့မသွားဘူးကျန်တဲ့သူကိုသွားတွဲခေါ်ဒါကြောကမင်းတို့ဆိုအခုလည်းပဲအဲ့ဒီအောင်မင်းကောင်းလို့ဆိုတဲ့ကောင်းစားမျိုးတွေညာအဲ့ဒီလိုလူစားမျိုးတွေတို့ရောကတို့ရောညာတော့ကောင်းသားပဲကန်တော့ကောင်းသွားနိုင်ရသားနဲ့ဟောကျန်တဲ့ပုံကိုတွေလဲကုသကောင်းမှုဖြစ်ပါစေဆိုပြီးတို့ရောကအတူတကွာဘူးတွဲပြီးတော့အခုခရီးမှာမရရင်တည်းရိပိတရားများစွာဘုရားကြရင်တို့တကွာကျွတ်တွဲဝင်ကြမယ်ဆိုတို့ရောအုပ်စုဖွဲ့ကြတာဟိုမှာလိုက်မမီတဲ့သူကိုတို့ရောက ပြန်တွယ်ခေါ်တာစိတ်ကောင်းစေတနာကောင်းရှိတဲ့ပုဂ္ဂိုလ်တွေပါလက်ခံလို့ရတယ်ဆိုတော့အာတို့သဘောကြတာပေါ့တို့တို့ဆရာကြီးတို့ဒီလိုပြောတော့အမှန်တကယ်လည်းပဲတို့ရဲ့သဘာဝကအဲ့ဒီသဘာဝမျိုးတွေ့ရတယ်။တို့ကိုကိုးကွယ်ဖို့ပြောတာမဟုတ်ပါဘူးအားကြလို့လှုပ်ချင်တော့သွားလှုပ်ပေါ့အခုသွားရင်သွားလို့ရတယ်ဉာဏ်တဲ့သူကဆွဲဆွဲမဆွဲဆွဲဆွဲပါချင်မှလည်းပါတာပါရင်လည်းပါတာခင်ဗျာလည်းပဲဒီတိုင်းလှုပ်ခဲတာပဲသူ့မိတာဘဝသူဖြစ်ဖြစ်နိုင်ရသားနဲ့မိဘကိုအယုံပြုနိုင်ရသားနဲ့ မပြုခုကျန်တဲ့တတ္တဝါတွေကိုအကြောင်းပြုပြီးတော့သနာကရုဏာနဲ့ကဲသူတို့ဘွားသွားခြင်းဆို့ပြီးတော့လက်ပခေါ်လိုက်သေးတယ်အဲဒါလို့လှုပ်ချိန်လဲလှုပ်လို့ရဒါကစိတ်ကောင်းစေတနာကောင်းရှိတဲ့ပုဂ္ဂိုလ်တွေနောက်တစ်ချက်အခုပြောတဲ့စိတ်ကသူတို့ဘွားကိုကုညီခြင်းနဲ့ကရုဏာအာကြည့်တဲ့ပုဂ္ဂိုလ်တွေမှာဖြစ်တတ်တာအဲတော့အဲလိုလေးဟောပြောပြီးတော့ကောင်းမှုကုသိုလ်ဖြစ်အောင်ပြောခဲ့ဒီတော့သူတို့ကောင်းမှုကုသိုလ်ပဲပဲပျောက်တော့မလဲ တာတာဖြတာလိန်နာခိုးတာတွေကတော့တို့ရောမလုပ်တော့ဘူးလေတရဏကုံသုံးမလည်းပဲတို့တို့စိတ်ထဲမှာရှိမှာသို့တော်ဒိဋ္ဌိရတော့ဟောယူမကတော့တောင်တောင်တော့ပဲပြောက်နိုင်မလဲပျောက်တင်တဲ့အချိန်ကျရင်တော့ပျောက်ကြမှာပေါ့ဖြစ်တဲ့ထဲကမှအကျိုးရှိအောင်ပြောတာအမိုက်ထဲကနေပါရှာတယ်လေရွှေရချာတာအဲ့ဒါလုလို့ရတယ်လှောက်ကောင်းတယ်တဲ့အခုလေဒီမာကြီးအကုဒ္ဒုကနေပြီးတော့ဘာဖြစ်လဲကုဒ္ဒုဖြစ်အောင်လုလို့ရတယ်တို့တို့ဒါဒါကအစွဲလေ တို့တော့ဇွဲတယ်ဓာဏံေတီအလူတွေလောက်ကြတယ်လောက်တော့လည်းဘာသူလောက်လဲဘုံကြီးလောက်ဘုရားမှာလောက်ကြတာပဲအဲတို့တို့ယူမဒိဋ္ဌိရတော့ပဲပြောင်းမလဲဒိဋ္ဌိဥပနိဒာယဓာဏံေတီဒီယူမနဲ့တို့တို့ကုသိုလ်လုပ်နေကြတာအဲတော့မိုက်ထဲကရွှေရတယ်လို့ပါပဲတဖြည်းဖြည်းနဲ့တော့တို့တို့တည်ညာရှိလာရင်ပြောင်းလဲသွားမှာပေါ့အဲအရာကိုကိုကသွားအပြစ်တင်မိရင်တော့အာကုသိုလ်ယူတယ်လို့ဖြစ်သွားတတ်တယ်တို့တို့ကိစ္စကိုနဲ့ဘာမှမဆိုင်ဘူး မကောင်းတဲ့အထက်ကအကောင်းလေးရအောင်ရှာပြီးထုတ်ပေးဖို့ပဲရှိတယ်။အကောင်းထုတ်ရင်ပါရအကောင်းရ။အပြစ်တင်ဝေပံပြောဆိုစူပူကြိမ်းမောင်းတို့တွေလည်းပြောမှာမဟုတ်ဘူးကို့တို့တွေလည်းကောင်းမှာမဟုတ်ဘူးအဲ့တော့ဒါမလုပ်ရပါဘူးဖះကလည်းမလုပ်ပါဘူးဖះလက်ထက်ကဖះကဒိဋ္ဌိတွေဘယ်တော့မှအပြစ်မပြောဘူးလက်ခံ네လက်ခံ네ဆိုတာသူဥတ္တံစာအားလျော်စွာတို့တို့အကျင့်ကိုယူတာမဟုတ်ဘူးတို့တို့မားနေတာကိုတည်တယ်တို့တို့ကိုမပစ်ပယ်ဘူး အရှင်ပြည့်တဲ့အချိန်ခါမှာညံရအောင်ပံပိုးပေးလိုက်တယ်အရှင်မပြည့်ဘုရားဗာမှာမပြောဘူးသူတို့ကမုံလာမုံလည်းမမို့ဘူးမခေါ်မပြောရှိလားမရှိဘူးနှိမ်ချသလားမနှိမ်ချဘူးပုဂ္ဂိုလ်ရေးရဘာမှမပြောဘူးအယူဝါဒရေးရမှာတော့ဒါဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ဘူးဒါအကုသိုလ်အကုသိုလ်ဒါကတော့ပြောတယ်ဒါလည်းပဲနားလည်နိုင်လောက်တဲ့ပုဂ္ဂိုလ်ပဲပြောတာစန့်ကျင်ပဲပုဂ္ဂိုလ်တွေကိုဘုရားပြောတော့မှာမပြောခဲ့ဘူးဒါကြောင့်မလို့ဘုရားကသူ့ဘဝတက်တန်းတစ်ယောက်မှာဘာမှလောက်ချင်မှုမခမ်းအောင် ပင်ပကပုဂ္ဂိုလ်တွေသူ့သိမ့်မုံနာမုံမိမဲ့ဘုရားဒัญญาအနာတရမရှိခဲ့ညံကောင်းလို့အတွင်းကအာနာမဲ့ပြီးတော့ဒိဝရတ်ကအတွင်းကဒုက္ခပီးတော်မှသာအနှဲငယ်အဋိကံကလည်းရှိအတွင်းကပုဂ္ဂိုလ်ကလည်းထတဲ့အခါကြတော့မှအတွင်းလူကဖြစ်တော်မှသာအနှဲငယ်ဒัญญาရတာရှိအဲ့တော့ဘုရားကညံကောင်းလို့ညံကောင်းလို့ညံကောင်းတယ်ဆိုတာလဲအခုပြောခဲ့တဲ့သဘောဝတ္တိတိတဲ့အခါမှာ တကယ်တဘာဝအတိုင so, ် 1, းငင်းချမ်းအောင်လွတ်မြောက်အောင်ဘုရားကဟောနိုင်ပြောနိုင်နေနိုင်ထိုင်နိုင်တော့သူလဲအန်ဒရယ်ကင်းတကယ်ပြပြသူ့လန်းစင်အတိုင်းလိုက်နိုင်မယ်ဆိုရင်မိမိတို့အတွက်လည်းအလွန်ကောင်းပါတဲ့ခုနပြောသလိုအဆင်မသင့်တဲ့ပုံကိုနေနေရရင်တော့မပြဿနာမရှိတော့ဘူးပြဿနာမရှိတော့အဲ့တော့တို့တို့မပြောင်းနာတာသာတို့တို့မပြောင်းမိမဲ့ဘာဖြစ်ဖို့အရေးကြီးလဲအကောင်ဖြစ်ဖို့အရေးကြီးတယ်အကောင်ဖြစ်ရမယ် ไอ้ธุรุเลกานโก้ด้วยเลกานดีโลตวามเเะแกดีร่อเอราโลกะมาอะคุบโยเดอะจาวเยนนี่โกมิมิโดเตชาจีบาอะจาวเยนนี่โกจีเยดีจาวเตยะดิตุ่ยลาไลเมปอลาไลเมเมียนลาไลเมไอ้ลุเมียนลาเตะคามะอากุโดเรโกมิมิโดกาตะพี้บี้เนเป้ซู่บี้ดาショ่อชาบี้ดาอากุโดอะจาวเปี่ยวตวาระเนตะบัยเนไอ้ดิอากุโดโกอะหมี่ปิุบีผิดปอลาเมตัดดาดิဖြတ်ดาดิโคดาดิเลนดาดิกောက်ดาดิ วกยา8000 4000ပြောတာတွေမရှိတော့ဘူးတဲ့ညှင်းသွားလိမ့်မယ်တဲ့အဲဒါဆိုရင်ဒါဥပ္ပနိတ္တယမှာအခုတပိုင်းနေအချင်းတော့မိမိတို့เนาะနန်းနယ်ပါပါတော့သဘောပေါက်သွားပြီ။နောက်ရှင်းဆက်ပြီးတော့ရှိပါသေးတယ်။ရှင်းဆက်ပြီးရှိသေးတယ်။လောလောဆဲမှာကုသိုလ်5မြို့အကုသိုလ်6မြို့အကုသိုလ်18မြို့18မြို့တွေကအရေးကြီးတဲ့ဗန္နတိပါဒအရိဏာဒါနမုသာဝါဒပိဒုနာဝါစာဘုဒ္ဓဝါစာတန်ဖတ်ဗလာပတ် မိတ်ဆာဒိဋ္ဌိဟောဘအာမိတာဖာတယဟန္တာတဘုရားသွေးစိမ့်နေအောင်ပြုဓာလေးတွေတော့မိမိတို့နည်းနည်းတော့မှတ်တာဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုကိစ္စမျိုးတွေဖြစ်လာခဲ့ရင်ဟိုဘက်မှာဖြည့်ရှင်တဲ့ဟာတို့တွေကိုပြန်ဖြည့်ရှင်တဲ့ကုသိုလ်ကောင်းမှုကရှိသေးတယ်ဒီဘက်ကအကုသိုလ်ကိုပျောက်ဖို့အတွက်ဟိုဘက်ကကုသိုလ်နဲ့ပြန်ပါသေးတဲ့အကြောင်းနေရှိသေးတယ်ပါလို့ရတဲ့ကောင်းမှု အကုသိုလ်ရှိတယ်ဖြောက်ပစ်လို့ရတဲ့အကုသိုလ်ရှိတယ်ဖြောက်ပစ်လို့မရတဲ့အကုသိုလ်ရှိတယ်ဆိုတာအဲဒီဥပနိတယပစ္စည်းရှင်းနာကြရင်တွေ့ကြအောင်မယ့်အဲဒါရောနှဖန်ကြမှာပဲဆိုက်ကြမယ်ဒီနေ့တော့အကျဉ်းစီသွားပြီးဖြစ်လို့ဗုဒ္ဓဒါနံစိရံဒိဋ္တု၃ခြင်းဖြင့်အဆုံးသတ်ကြရအောင်ဗုဒ္ဓဒါနံစိရံဒိဋ္တုဗုဒ္ဓဒါနံစိရံဒိဋ္တုဗုဒ္ဓဒါနံစိရံဒိဋ္တု ta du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 